like assessment လုပ်ထားတဲ့ data တွေအဲ့အဲ့ဟာတွေကိုတော့တေချာလေးဟို data record လုပ်ထားတာတို့ post file တွေတေချာပြင်ထားတာတို့အဲ့အဲ့ဟာတွေတော့ကျမဟိုလုပ်ထားဖို့လို့တော့မြစ်တာရောက်ခံပါတယ်နင်းမို့ရင်အဲ့ဟာတွေတစားစီတောင်းနေရလို့ရှိရင်တော့တို့ impression down ပါလိမ့်မယ်အဲ့ဆိုထိတ်ပြီးတော့မကောင်းဘူးပေါ့နော်အလားအလားအဲ့တော့အဲ့ဒီဟာတွေတော့စနစ်တကျလေးဖြစ်ဖို့တော့လိုပါတယ်နောက်တစ်ခုကကျမတို့က full signatory သွားမယ်ဆိုရင်သူက full cycle အခုတော့ပြီးသွားရမှာအခုက MTU နဲ့ YTU ကကျမတို့ကပထမ full ဟို accreditation ပြီးရဆိုပေမဲ့ကျမတို့က full cycle မဟုတ်သေးဘူးတို့အများဆုံးပေးထားတာမှ3နှစ်ပဲရှိသေးတယ်ဆိုတော့ full cycle ဖြစ်ဖို့အတွက်ကနောက်ထပ်နှစ်နှစ်လိုပါသေးတယ်အဲ့ဒီအချိန်မှာကျမတို့ကဘာလုပ်ရမလဲဆိုရင် interim report တွေပြင်ပေးရမှာပါအဲ့ interim report တွေကိုကြည့်ပြီးတော့မှကျမတို့ကဒီဘက်ကနေပြီးတော့ evaluator တွေပြန်စစ်အောင်ပါအဲ့စစ်ပြီးမှသူတို့ကိုနောက်ထပ်နှစ်နှစ်ထပ်ပေးမှ full cycle ဖြစ်ပါမှာအဲ့တော့မှဒီကြောင်းနှစ်ကြောင်းကအခုနရွေးထားတဲ့ program တစ်ခုက one cycle တည်သွားမှာပေါ့နော်အဲ့တော့မှကျမတို့ကဟိုဘက်ကို full signatory အတွက်ဝင်လို့ရမှာပါအဲ့ဒီတစ်ခုလည်းကျမနည်းနည်းလေးတော့ဟိုသတိပေးတဲ့သဘောလေးပါအဲ့တော့အဲ့ဒါလေးလည်းကျမတို့လုပ်ဖို့လိုနေပါတယ်အခုကကိုဗစ်ကာလဖြစ်နေတဲ့အတွက်အဲ့ဒီကျောင်းကကျောင်းနှစ်ကျောင်းကလည်း interim report တွေကဒီဘက်ကိုတက်မလာသေးဘူးเนาะ EAC ကိုမပို့သေးဘူးဆိုတော့အဲ့ဒီဟာတွေပို့ဖို့တော့လိုပါတယ်အဲ့ဒီ one cycle ပြေဖို့အတွက်ကျမတို့ကပြန်စစ်အောင်ပါအဲ့တော့ရွေးထားတဲ့ဌာနနှစ်ခုကအထူးသဖြင့်ပေါ့เนาะအဲ့ဒီဌာနနှစ်ခုစီကနေပြီးတော့ interim report တွေတက်လာဖို့လိုပါတယ်ဒီ interim report တွေတက်ဖို့ဆိုလို့ရှိရင်ပထမဦးဆုံးကျမတို့ပထမစစ်ထားတဲ့တုန်းကစာ report ပါရမယ်ပြီးရင်အဲ့ဒါနဲ့အတူတူကျမတို့စစ်ဆေး evaluator တွေစစ်ထားတဲ့အချိန်မှာ accreditation ဝင်တဲ့အချိန်မှာသူတို့ပြောထားခဲ့တဲ့ concern တို့ area of improvement တို့စသဖြင့်ပေါ့ဌာနအနေနဲ့ပြုပြင်စရာရှိတာတွေကိုသူတို့ဒီ exit report တွေ final report တွေမှာသူတို့ရေးပေးထားတာရှိပါတယ်အဲ့ဒါတွေကိုဌာနတွေအနေနဲ့ပြင်ဆင်ပြီးကြောင်းအဲ့ဒီဟာကိုရေးထားတဲ့ report အဲ့ဒါကိုတော့ကျမတို့က interim report လို့ခေါ်တာပေါ့နော်အဲအဲ့ဒီဟာ report ကိုတွဲပြီးတော့တင်ပေးရပါမယ် report အဟောင်းရောနောက်ထပ်ပြန်ပြီးတော့လိုအပ်ချက်တွေကိုပြင်ထားတဲ့ report ပေါ့အဲ့ဒီနှစ်ခုကိုတွဲပြီးတော့တင်ပေးပါအဲ့ဒါတွေကိုစစ်ပြီးမှကျမတို့ကနောက်ထပ်နှစ်နှစ်ထပ်ပေးဖို့လို့ဆုံးဖြတ်လို့ရှိရင်တို့က one cycle ပြေးပါလိမ့်မယ်အဲ့ကြတော့မှကျမတို့ကဟိုဘက်ကဒီ international assessor တွေကိုကျမတို့ကစစ်ခံလို့ရမှာပါအဲ့ဒါလေးတော့ခုနဟိုဒီဒီဥဒ္ဓါကြီးအဲပြောတဲ့ဟို timeline ကိုကျွန်မတွေ့လိုက်တော့အဲ့ဒါကိုသတိရလို့သတိပေးတာပါရှင်။ကဲဒီနေ့ continual quality improvement ကိုဆက်သွားကြရအောင်ပါ။အဲ့တော့ဒီ continual quality improvement ဆိုတာကသူမြေ next slide ။သူကကျွန်မတို့အဓိက outcome based မှာဟိုပထမဆုံး planning လုပ်တယ်။ကျောင်းသားတွေရဲ့တက်နေတဲ့သင်တန်းတက်နေတဲ့ကျောင်းသားအားလုံးရဲ့အရေးချင်းဟာသတ်မှတ်ထားတဲ့ကိုသတ်မှတ်ထားတဲ့ standard အဲ့ဒီ standard ကလည်းအမှန်တကယ်ကတော့ minimum level သတ်မှတ်ထားတာအဲ့ဒီ standard ကိုအားလုံးပြီးအောင်သင်ပေးမယ်ဆိုတော့ဒီမှန်းချက်ကြီးနဲ့ကျမတို့က outcome based education ကိုသွားတာအဲ့ဒီမှာသူက long term ဒီ objective to short term objective တို့စသဖြင့်ရှိတာပေါ့နော်အဲ့ဒီ short term objective ဆိုတာကတော့ PO ပြောတာ long term ကတော့ PEO ပေါ့အဲ့တော့ဒီ PO ကအမှန်တကယ်ကတော့ standard ပဲ။ကျောင်းသားတွေ graduate ဖြစ်သွားတဲ့အခါမှာသူတို့ရှိရမယ်သူတို့ရဲ့ ability သူတို့ရဲ့စွမ်းဆောင်နိုင်မှုအဲ့လောက်တော့ရှိရမယ်ဆိုပြီးတော့ minimum level of ability ကအဲ့လောက်ရှိရမယ်ဆိုပြီးကျမတို့ကရည်မှန်းပြီးတော့သင်တာ။သင်တဲ့အခါကျတော့ကိုယ်ရဲ့ intentionally ရေးထားတဲ့ဒီ outcome တွေဟာကျောင်းသားတွေရလားမရလားဆိုတာကိုပြန်ပြီးတော့ဆန်းစစ်ရတယ်။ဆိုတော့ assessment ကအရင်အရေးကြီးပါassessment data ကိုကြည့်ပြီးတော့မှကျမတို့ကဒီဟာတွေကို evaluate လုပ်ပြီးတော့မှအဲဘယ်နေရာမှာဖြစ်ရင်လိုသေးတယ်အဲကျောင်းသားတွေကိုဒါဟိုအဲ့ဒီလွန်နေတဲ့အချက်တွေကိုဘယ်လိုဖြည့်ဆွက်ပြီးတော့သင်ကြားပေးလို့ရှိရင်အဲကိုလိုချင်တဲ့ standard ကိုပြီမလဲဆိုတာဆုံးဖြတ်ရတာအဲ့တော့အဲ့ဒီ assessment data တွေရပြီးတော့မှ evaluation လုပ်ပြီးတော့မှကျမတို့က CQI ကိုဝင်လို့ရပါမယ်အဲ့တော့ CQI ဝင်နေဆိုတာကအမှန်တကယ်ကတော့ကိုလိုချင်တဲ့ target ကိုမရောက်သေးတဲ့အတွက်ရောက်အောင်ဘယ်လိုလုပ်မလဲဆိုတော့အာဆောင်ရွက်တဲ့လုပ်ငန်းပဲဖြစ်ပါတယ် next slide အဲ့တော့ဒီမှာဒီ
di CQI nga amane ga jemaru quality di continual quality improvement ma adika ga ro jemaru wa di parama u song wa ro ho ba kom le ho objectives di jemaru wa lo lai de tha lai de tha lai pi lo ma tu ai design lo tha de curriculum ni ba ri ne start di ya tin ne pi lo shin da ri go ho samover assessment ni lo de chein ma di ya ro CQM process ko byo ni da ba di objective ko aw myan mu shi la ma shi la pyan pi lo a khu na assessment lo tha da ri ne evaluate lo tha da ri ne pyan chein tho ji de mya de bu so yin ya aw blo lo mle tu ko improve lo ko twae naw tha a sin ta khu bo no a ra twa da so ro di outcome based education ma tu ko close loop na twa ni da open loop ma shi bu ကမရမချင်းကိုလိုချင်တဲ့ standard ကိုမရောမချင်းကဒီ loop ကပတ်နေရမှာဆိုတော့အဲ့ဒီဟာလေးကိုသူဒီဟာပြတာပါအေးနောက်ဆိုတော့ loop ကိုဘယ်လိုပိတ်ကြမလဲတဲ့ဆိုတော့ပထမအဆုံးဘာလုပ်ရမလဲဆိုရင် assessment plan လုပ်ရမယ်ဘယ်လို assessment လုပ်မှာလဲကိုရည်မှန်းထားတဲ့ standard အတိုင်းရလားမရလားကိုစမ်းစစ်ဖို့အတွက်စမ်းစစ်မဲ့ planning နေအရင်ဆွဲရမယ်နောက်ဘယ်လိုရှိရင်ဘာတွေဘာတွေကိုဘယ်သူတွေအလုံးဘာတွေနဲ့ဘယ်အခါမှာဒီ assessment ကိုဘယ်သူအလုံးမှာလဲဒါလည်းလူသေးတယ်ဆိုတော့ဒီ assessment လုပ်တယ်ဆိုတာဥပမာဖြင့်ကျမတို့ကအခြေခံ assessment အခြေခံက course outcome ကို assessment လုပ်တာပဲအဲဆိုဆရာတွေဆရာမတွေစတင်တယ်သင်ပြီးလို့ရှိရင် course outcome တွေအတိုင်းသင်တယ်ရှိလားမရှိလားကိုသူ့ကိုအဲ့ဒီမှာ assessment method အမျိုးစုံနဲ့ plan လုပ်ထားတဲ့ assessment method တွေနဲ့ဒါကိုပြန်ပြီးတော့စမ်းစစ်ရမယ်အဲ့ခါကျတော့ဒီဟာကိုဒီ CO course outcome ရဲ့ assessment ကိုဘယ်သူကလုပ်ရမလဲဆိုလို့ရှိရင်စာသင်ကြားတဲ့ lecturer တိုင်းကလုပ်ရမယ်။ကိုယ့်ဘာသာရပ်ကိုကိုယ့်ဘာသာကိုယ်ပဲလုပ်ရမယ်။ဒါမှကိုကဒီကျောင်းသားကိုလိုချင်တဲ့ standard ကြောင်ဘယ်လိုသင်မလဲဆိုတာကိုကစဉ်းစားနိုင်ပါလေ။အဲ့တော့ဟိုကျွန်မမြင်နေတာကအများသောအားဖြင့်ဌာနတစ်ခုမှာ5ရောက်လောက်ပဲရှိပြီးတော့ဘာသာအားလုံးအတွက်ကိုအဲ့လိုမျိုး self assessment ရေးတာတို့ဘာတို့အကုန်လုံးစုပေါင်းပြီးတော့လုတ်ပေးတယ်လို့တွေ့ဘူးတယ်အဲ့ဒါမရဘူးအဲ့ဒီလုတ်တာမမှန်ဘူးပေါ့နော်ဒါဆိုဒီ outcome based education နဲ့သွားလို့ရှိရင်ဌာနမှာရှိတဲ့ဝန်ထမ်းအလုံးအောက်ခြေဝန်ထမ်းအစအကုန်လုံး participate လုပ်ရမှာဥပမာ technician အစပေါ့နော် lab technician အစအကုန်လုံးပါဝင်ရမှာဆိုတော့သင်ကြားတဲ့ဆရာအနေနဲ့ lecturer တွေအနေနဲ့ကကိုသင်တဲ့ဘာသာတစ်ဘာသာဆိုတစ်ဘာသာနှစ်ဘာသာဆိုနှစ်ဘာသာသူကသူ semester wise တခါတည်းကိုအကုန်လုံးက assessment လုပ်ရမယ်ပြီးလို့ရှိရင် CQI ဝင်ထားအဲကြောင့်မို့လို့သူက who is doing what and when လို့သူပြောတာဘယ်သူတွေကလုပ်မှာလဲဒါကိုဘယ်အခါမှာလုပ်မှာလဲဆိုတာဒီအဲ့ဒါလေးလည်းလိုတယ်ပေါ့နော်ဒါ loop ကိုပိတ်ဖို့အတွက်က now stakeholder participation ဆိုတာလည်းလိုပါတယ်ကျမတို့ achievement တွေတွက်လိုက်လို့မြင်လိုက်ရတဲ့ data တွေကြည့်ပြီးတော့မှဥပမာဖြင့် PO ကို improve လုပ်ဖို့လိုပြီးဆိုရင်ကပီကို improve လုပ်ဖို့အတွက်ဘာလို့လုပ်မလဲ PO လုပ်မယ်ဒါဆို PO လုပ်မယ်ဆိုရင် PO ဘလို့ဘာတွေဘလို့နေရာတွေမှာပြင်ပါလဲဒါမှမဟုတ် course outcome ကိုပြင်ဖို့လိုတာပါအဲ့ဆိုရင် stakeholder တွေဖြစ်တဲ့ဥပမာ external stakeholder ရော internal stakeholder ရောနှစ်ခုစလုံးကိုအကုန်လုံးပြင်ပြီးတော့ဒါဝိုင်းပြီးတော့ဆွေးနွေးပြီးတော့မှပြုပြင်ရမယ့်အချက်တွေကိုပြုပြင်ရမှာเนาะအဲ့ဒါကြောင့်မို့လို့ stakeholder participation ကလည်းလိုပါတယ်အဲ့ဒါအထူးသဖြင့် PO ကို achievement ကောင်းဖို့လုပ်ဖို့that vision mission အဲ့ဒါတွေကောင်းဖို့လုပ်ဖို့အတွက်ဆိုလို့ရှိရင် stakeholder participation ကအဓိကလိုပါတယ်။နောက်နောက်တစ်ခုကတော့ဒါတွေလုပ်လို့ရှိပြီးလို့ရှိရင်တော့ CQI လုပ်ရုံပါပဲ။နော်။အဲ next slide အဲဒီမှာဒီ assessment ရဲ့ continual quality improvement နဲ့ဒီ outcome based education မှာသွားတဲ့ process လေးပါ။ဒီမှာပထမအဆုံးကတော့ဒီ assessment လုပ်မယ် course တွေကို course တွေကို assessment စလုပ်မှာเนาะ तू อ่ะ तू อ่ะဟို foundation ပဲ course assessment က तू assessment မှာကျမတို့က level 3ခုရှိတာလေ CQI လောက်တာမှာ level 3ခုရှိပါတယ် course outcome level ရှိတယ် PO level ရှိတယ် PO level ရှိပါတယ်ဆိုတော့ level 3ခုရှိပါတယ်အဲ့ဒီမှာ course outcome level ကအခြေခံအကျဆုံးနဲ့အရေးကြီးဆုံးပဲဘာဖြစ်လို့လဲဆိုတော့ကျမတို့ကလက်တွေ့ကျောင်းသားတွေကိုသူတို့ရဲ့quality တွေပေါ့သူတို့ရဲ့ ability တွေကိုကျမတို့ကတကယ်လက်တွေ့စမ်းစစ်ထားတာမျိုးစုံနဲ့ assessment process အမျိုးစုံနဲ့ assessment method အမျိုးစုံနဲ့စစ်ထားတာ
assessment process တွေ course level assessment course outcome level CQI PO level accreditation လုပ်မယ်ဆိုရင်အဲ့ first batch ကျောင်းသားရဲ့ paper တွေ answer paper တွေအကုန်ပြန်ရှာရတော့တာဆိုတော့ဒီအဲ့လိုမျိုးဒုက္ခရောက်တာတွေရှိတယ်ပေါ့နော်ဆိုတော့အဲ့ဒါတွေကိုတေးချာ record လုပ်ထားဖို့လိုတယ်ဘာလို့ဆိုတော့သူက PO level ဆင်းရင် batch 2မှရကျောင်းသားတယောက်ကရေးချင်းကိုကျမတို့ကစမ်းစစ်တာအဲ့ကြတော့ PO ကြတော့ CO ကတော့ကိုသင်နေတဲ့ဘာသာရပ်ကိုကျောင်းသားဘယ်လောက်နားလည်မှုရှိလဲဘယ်လောက်လေ့လာနိုင်လဲဆိုတာကိုစမ်းစစ်တာဆိုတော့CO level စစ်တာကကျောင်းသားဟာတူစရာမလိုဘူးဒါပေမဲ့ PO level သွားလို့ရှိရင်တော့ဘာလို့လဲကျမတို့ကသူကျောင်းသား first year to final အထိသင်ခဲ့တဲ့ဘာသာ30ရှိတယ်ဆိုရင်ဘာသာ30လုံးရဲ့အာ course of PO တွေ PO achievement တွေအကုန်လုံးပေါင်းပြီး average ရှာဆိုတော့ကျောင်းသားတူမအောင်ဖြစ်တော့မှာအဲကျောင်းသားမတူရင်တော့မရဘူးပေါ့နော်အဲ့ဒါဆိုရင်တော့ achievement ရှာထားတာမမှန်ဘူးအဲ့တစ်ချက်ကိုတော့တတိထားဖို့နောက်တစ်ခုကအဲ့ဒီမှာသူ assessment လုပ်တယ် assessment လုပ်တဲ့အခါမှာဟိုကြောင်းလိုက်ပေါ့နော်တချို့ကြတော့ grade အနေနဲ့ဟို quality ကိုကြည့်ရပေါ့အဲဟိုကျမတို့ဆို course outcome ကို achievement ကိုကြည့်တဲ့အခါမှာ grade နဲ့ကြည့်တာရှိတယ်အဲဒါပေမဲ့ PO ကြားလို့ရှိရင် PO achievement ကြတော့ဟို numerical value နဲ့ပဲရှာပါတယ် grade မခွဲတော့နောက်တစ်ခုကအဲ့ဒါပြီးလို့ရှိရင်ဒီမှာ develop question aim at course outcome ဆိုတော့ဒီမှာဟို assessment လောက်တဲ့အချိန်မှာ grade တွေထွက်လာပြီလို့ရှိရင်သူက achievement အခြေအနေသိသွားပြီဆိုတဲ့အခါကျတော့ဒီ course outcome အတွက် main point တွေကိုသူပြန်ပြီးတော့ဟိုပြင်ဆင်ရရှိတာပြင်ဆင်နောက်တာပေါ့နော်အာဘယ်နေရာမှာ main point ကဘယ်လိုလုံနေလို့ဥတစ်ခါတလေကြားလို့ရှိရင်လည်းရေးထားတဲ့ course outcome အလုံးကို main point ထုတ်တဲ့ main point ကမချုံငုံမိတာလည်းဖြစ်နိုင်တယ်အဲမချုံငုံမိလို့ရှိရင်မပါတဲ့ course outcome CO နေရာမှာachievement เนี่ยแน่นี่တော့มาပေါ့ไอ้ไอ้လိုမျိုးဖြစ်တတ်တယ်ဆိုတော့ main question တွေကိုပြန်ပြီးတော့ upgrade လုပ်တာမျိုးလည်းရှိတယ်နောက်ပြီးလို့ရှင်ဒီ performance student ရဲ့ဒီ performance ဟိုဥစားပေါ့
indicator တွေ number of သူ့ရဲ့ satisfactory level အဲ့ဒါတွေကိုလည်းနောက်ခေါ်မလဲဒီပြန်ပြီးတော့ဟိုနည်းနည်းလေးပြန်ပြီးတော့ adjust လုပ်ရတာမျိုးတွေရှိတယ်ပေါ့เนาะဘာလို့ဆိုတော့ဒီ performance indicator တွေကကျမတို့ကသတ်မှတ်ထားတာမရှိဘူးသတ်မှတ်ထားတာမရှိဘူးအဲ့တော့ကိုကဘယ်လောက်များចောင်းသားတွေကိုနားလည်အောင်ပြောနိုင်တယ်ပြီးတော့ចောင်းသားတွေဘယ်လောက်ထိနားလည်စေချင်ပါလဲကိုဘယ်လောက် expect လုပ်ထားလဲဒီចောင်းသားတွေကိုအဲ့ဒါကိုကိုဟာကိုစိတ်မှန်းနဲ့ set လုပ်ရတာပဲရှိတယ်အဲ့တော့ကို set လုပ်ထားတာကြီးကတအားမြင့်နေလို့ရှိရင်လည်းအဲဒီဟာကိုလိုက်မမိတာမျိုးရှိတာပေါ့เนาะဆိုတော့အဲ့ဒါမျိုးလေးကိုတော့ပြန်ပြီးတော့ဒီဘောစားပေါ့ကိုယ့်ရဲ့ performance indicator ထားတာလေးကိုလည်းနေတော့ပြန်ပြီး adjust လုပ်ရတတ်တယ်အဲပြီးခဲ့လို့ရှိရင်အဲဒီမှာအဲ့ဒီ adjust မလုပ်ခင်ကိုပထမဆုံးကတော့ကိုယ့်ဟာကို set လုပ်ထားမှာပေါ့အဲအကြောင်းသားတွေကို 70% လောက်အထိတော့ performance key performance indicator ကိုထားမယ်အဲအဲ့လောက်ရအောင်တော့သင်ပေးမယ်လို့ထားရမှာပေါ့ပြီးလို့ရှိရင်မှ CQI အတွက်ကိုဘယ်လိုလုပ်မလဲ plan လုပ်မယ်နော် CQI ဘယ်လိုလုပ်မလဲဆိုတော့ plan လုပ်မယ်အဲ CQI လောက်ဖို့လို့ plan ရပြီဆိုရင်ဒီ CQI လောက်ဖို့လို့ plan ဆိုတာလည်းဘယ်ဟာကိုကြည့်လို့ရလဲဆိုရင်ရထားတဲ့ CO achievement တွေကိုကြည့်ပြီးတော့မှ CQI ဝင်လို့ရတာနောက်တစ်ခုက PO လည်းဒီတိုင်းပဲအဲ့ဒီ achievement တွေကိုကြည့်ပြီးတော့မှ CQI ကဝင်လို့ရတာပါအဲအဲ့ through CQI ဝင်ပြီးလို့ရှိရင်ဘာလို့မလဲဆိုလို့ရှိရင်ဒီ data တွေကို department committee ကိုတင်ပြရဘာလို့လဲဆိုတော့ဘာသာရက်အလိုက်လောက်ထားတာဆိုတော့ဥပမာ lecturer ကဒီဌာနတစ်ခုမှာ10ယောက်ရှိရင်ရှိမယ်အဲ့သူတို့၁၀ယောက်ကနေတင်ထားတဲ့ဘာသာကအခု30လောက်ဆိုရင်တယောက်ကို3ဘာသာလောက်တင်တာလည်းဖြစ်ရင်ဖြစ်မှာပေါ့အဲ့တော့ဒီ3သူတို့တယောက်စီတစ်ခုစီ individual assessment တွေလုပ်ထားတာဆိုတော့ဒီ department ရဲ့ committee ကိုဒီသူတို့ individual လုပ်ထားတဲ့ data တွေကိုသူတို့တင်ပြရမယ်တင်ပြရမယ် report တက်ရမယ်အဲ့သူဘာသာရမှာတော့အဲ့ဒီလောက်ဖြစ်နေတဲ့ achievement ကအဲ့တော့သူဒါကို CQI သူဘယ်လိုလုပ်မယ်အစသဖြင့်ပေါ့ကိုယ့်ဘာသာရဲ့ alike ကိုတင်ပြရမှာ committee ကိုလေတင်ပြပြီးတော့မှအဲ့ဒီမှာအလုံးဝိုင်းပြီးတော့စဉ်းစားမှာပေါ့ဒါကအဲတင်ကြားနည်းယူပဲအဲ teaching delivery method ကိုပဲပြောင်းမှာလားဒါမှမဟုတ်လို့ရှိရင် assessment method ကိုပြောင်း improve လုပ်ဖို့လိုတာလားဒါမှမဟုတ်လို့ရှိရင်လည်းအဲ curriculum ကိုပြင်တာကတော့နည်းနည်းလေးလိုတယ် curriculum ကတော့ကျမတို့များသောအားဖြင့်တစ်နှစ်ပြီးမှ curriculum ကို revise လုပ်တာတော့များတယ်ဒါမဲ့နှစ်တိုင်းလုပ်တဲ့အခါလဲရှိဘူးပေါ့တိတ်ပြီးတော့လေဟိုနည်းနည်းသူက curriculum review လောက်တာတော့နည်းနည်းလေးအချိန်လိုပါတယ်ဟိုတင်ပြီးတစ်နှစ်လုပ်နေလို့ကလည်းတိတ်ပြီးတော့အဆင်မပြေဘူးပေါ့ဒါဆိုចောင်းသားဟိုပထမတင်လိုက်တဲ့ចောင်းသားနောက်ပြင်လိုက်လို့ရှိရင်ဟိုတင်တဲ့ဘာသာရပ်တွေ repetition ဖြစ်တာတို့လွတ်သွားတဲ့ចောင်းသားရှိတာတို့အဲ့ဒီမျိုးပြဿနာလေးကြီးကျွန်မတွေ့ဘူးတယ်ဆိုတော့ curriculum review လောက်တာတော့နည်းနည်းလေးသတိထားဖို့လိုတယ်အများသောအားဖြင့်တော့ course outcome ကို achievement ကိုကြည့်ပြီးတော့မှကိုသင်တဲ့ teaching method တို့အဲနောက်တစ်ခုကခုန assessment method တို့အဲ့ဒါမျိုးလေးတွေကို adjust လုပ်တာတော့များတယ်ဒီ CQI မှာလေပြီးတော့မှအဲ့ဒီ data တွေကိုသူတို့ analyze လုပ်တယ်လုပ်ပြီးလို့ရှိရင်မှ evaluate လုပ်တယ်ပေါ့ဘာဆက်လုပ်ကြမလဲဘယ်လိုမျိုးဒါကိုဟိုဆုံးဖြတ်တယ်လဲပေါ့ evaluation လုပ်ပြီးဆိုတော့အဲ့ဒါဝိုင်းပြီးလုပ်ရတာအဲပြီးခဲ့တော့မှအောက်ကနောက်ထပ်ဟိုပြင်ထားတဲ့ဟာနဲ့တခါ assessment ပြန်လုပ်တာဆိုတော့ CQI မှာက process ကအဲ့ဒီလိုကြီးသွားတယ် Now next slide ဆိုတော့ဒီမှာဒီဟာကဒီ CQI သွားတဲ့ဟိုပုံစံပါပဲပထမအဦးဆုံးဘာလုပ်မှာလဲဆိုတော့ဒီမှာဒီ program outcome စီ post outcome စီကျမတို့ကအရင်ဆုံးရေးလိုက်တယ်တတ်မှတ်လိုက်တယ် PO PO CO ဒါတွေကသင်တန်းမဆခင်နေကအားလုံးကဟိုလုပ်ပြီးသားပေါ့နော်အဲရေးပြီးသားအတိုင်းပဲကျမတို့ကသင်တယ်အဲအဲ့ဒီမှာ teaching method တွေ assessment method တွေအဲအကုန်လုံးဘယ်လိုသင်မလဲဘာသာရပ်တွေကို teaching plan တွေဆွဲတယ်အဲ့ဒါတွေအကုန်လုံးလုပ်တယ်လုပ်ပြီးလို့ရှိရင်မှဒီမှာသင်ပြီးတော့အခါကျလို့ရှိရင်ဒါ CQI ဝင်ဖို့လိုပြီးဆိုတဲ့အခါကျရင်အောက်မှာCQI at post level CQI ဝင်มาတော့မယ်အဲ့တော့ဘာလုပ်မလဲဆိုရင် teaching plan ကို review လုပ်တာမျိုးရှိတယ်အဲ teaching plan ကို review လုပ်တယ်ဆိုတာကသင်တဲ့ contents တွေကိုပြင်ပါလားဒါမှမဟုတ်လို့ရှိရင်အဲဘာကောင်းလဲ assessment method တွေကိုပြောင်းပါလားဥပမာဖြင့်ဟို teaching method ပြောင်းတယ်ဆိုတာကကျောင်းသားပို့ပြီးနားလည်ရအတွက်သူဟို experiment တွေပို့ပြီးတော့လုပ်ခိုင်းတာတို့
Okay, problem-based learning ni tua kai naru. Satu pihak mana, teaching plan ni pihak luar. Adi mah, nabrak di mah, adi pihak lusi-lusi ni, adi mah tu ya contents dia bahari pihak le, nab simple out itu mah le, dari logo tu, simple out luar le, learning time ni ala simple out luar le. Satu pihak di review lalu dia cuma di cari alam untuk tuan bising zabo luar ni. Alam one semester ni pih mah lah. Kamulusian, sama sahaja pulang naik tuah malah satu tempoh, no. Eran dulu itu review and revise log deh cima. Alun teh bisnes ame, senza bila kajaran matu implement log deh. Sekian win hibo, no. Winnya change alusian, no. Ani mah tu winnya sura, mah cuma aku nak beli dulu ber. First semester matin lagi deh. Tu ye awari tualabi assessment log deh dia dari tualai. Eran dia uji bila cuma ruah aku nak aku hakule review log deh. Komiti itu leh tinggi abis review log deh, log itu sih mah, hari mah review nih revise log itu sih ye, tahu second semester mah, tiangom, second semester mah di mah implement CQI sura, CQI usah abis second semester jadi tena, tena kajaro, tinggi itu sih mah, hari tinggi leh kajaro cohort evaluation sura, tiang tara CQI wen tara tahu, nampu jadi cap lo, CQI wen ada tu boleh, hari mah jah tara achievement ni tiang dua deh. Erau kita evaluate yang lu, so, adi cima, oh, kalau jenis target tu jauh dah lu sih, no, erau pido aku, melayu pun soye, now December, now semester tu je, September, alam yuri tuara, si kuaya, no, erau di mana next slide, tu je bema, now slide kat di time apa, cohort evaluation, first step log deh, second step log deh, third step log deh, adi mana di lo biro, sebenarnya lo tua biro mah di tu mah summative assessment at each year ni dah mah tu assessment ni lo deh, no, biro sih, ay lo hari hari tu, yang biro tu, yang biro review lo ar, review lo biro mah aku kalau je ne target tu, macam macam lo tua lah, yang tua lo sih no, ay teaching method tu dah. Okay, dua ribu. Adi hanya bersebab itu yang dua ribu. So, adi lumiu luda. Adi jalan mah, CQI luda cima. Di stakeholder ini, participation, involvement lulu sih. Netro bah, kopiro. Di bawah ya kalau pin logo, semu pibu, atau bari, tapi lo lulu sih kamu leh sah dipin bo. Lumiu saya, wahye, senior saya ini pin biro. Jangan juara lumiu bah, lumiu leh sih dapat CQI yang ni. No, dua orang ni leh lulu sih luara. Dia leh leket. Kalau tapi nampai CQI fungsi ni cuma beri bahagian template lu je melihat soal. Next lah. Kalau CQI lalu dah mah cuma aku nak beri level tunggu siapa le. Kalau mah course level ga course outcome level ga sahaja. Di teaching course outcome ni cuma rutan mah umah POP atau vision mission university vision mission siapa beri si MP program education program education objective sih le, biro sih program outcome sih le, dan ni apa program outcome PO sura G ni ada juga no, eri hasil me, biro sih post outcome sih, so post outcome ngam dah tua base level be, foundation level be, eri post outcome ni jah biro sih, cuma lo bahasa tua mana so ye, teaching learning tua bi, tenbi, tangdari uli, teaching method miu ne, cuma rutin ni kan, no? Tapi lo sini le, nampai mampah lo ala so, utah tar eh C O R B O R, dia yang lah so, tapi buat aku assessment ni lo de, assessment ala proses miu be, lo dua lah. Elo bi lo sini mah tu balo me, assessment data lo cik lo mah C Q I win lah. Kalau C Q I win eh, adi C Q I win bi lo sini adi how feedback dia, betul le opi mula so, stakeholder ni, no, now all stages so, siapa mari yo, cang dari yo, kongon tipi lah. Ati baby lo mah, ari mama, jangan bilo jenziasi le banyak kui kuasa solusi le. Ari mah stakeholder itu le, di employer, employees, to sponsor, parent, lulu, lecturer, students, external examiner, industrial supervisor, advisor. Ati jahari konsul lo mah, di course ko belum mukau nang pilih mana so. Jangan yang top lo mah, CQI muncar. Mungkin bilo mah jahari hari lo, ari mah stakeholder yo, pengusaha yo. Di CQI mungkin belum sih, cuma ada result dia le, dia ambil feedback luar, tu, hari pawan pertanian dia di alam, no,
ada atau OBE sequence flow chart yang sah. Next slide. Adi mah sequence yang boleh juga exam system, library system, administration system, now human resource, demolition, finance division, dah ada yang luaran mahu bawa buat. Hari bawa mana soye feedback system ni, payah me. Hari feedback luar mana soye curriculum review luar hari. Facility improvement lalu dari delivery system ni piau nari, outcomes ni attainment lalu lalu nai lama lalu nai juga. Eh, hari alam le dah feedback system ni kumpai. So luar lor, apa exam ni, library tu, administration tu, human resources tu, finance tu, pambol hari meyau, CQI ni. Apa curriculum review lalu dari le pamer facility ni, kopi lor kau, teh bi dari le pamer. Kuma canggah seno nama le nama soye lab lalu soye, tu so canggah kopi nale. Eh, ada solusian. Jangan hari ini nak lewat ke lab facility ni, topi hari, ramu ni. Now delivery method ni, jauh hari, ramu ni pok. Hari alam gue, tuah, CQI loko lori pok. Alam review lo, lo solusian, improve yang loko lori. Solusian, outcomes ni, attainment ni ada ti. Solusian ni, target pun jauh dia ti. Dia CQI ada tuah pun luaran ni, dah objek lah. Next slide. Oh. Kima issue, educator state issue. Di CQI itu ada cima. Saat ini ada siapa mario tu, tuinane, jatuhna. Era balas solution. Tercho university dia, outcome based education concept ka, terus dia ka, siang ku, ati sampai mana. Jadi nama zaman ku, tahu siapa sendan yang tua kira. Aku as student sendan yang tua ame. Nampulusin long term target thare, short term target di thare, stakeholder di palaya bi di sana. Nampulusin thare target di ule, yau la me yau la assessment ni luar di palare, monitor luar di palare, measure luar di palare. Bi now evaluation luar. Evaluation ni ada seni di mo maci biro ma cumaru, dekat hari u improve yang belum lom le so CQI wenyar di palare so. Akan base education ha, lecuk dekat tu awak sini le siapa sama di dekat. Ati sama, cuma lo tak ke tulis soal ini dah. Lorol itu aku mati bule tu bawa, no. Ia no arah cuma lo letak tiga, tiga sendal ni kita tuangkan. Tenai, sama versi dek, awak ni cari, bibi tuarol, graduate ka. Tu belau dah lama dah lama, macam sebab, tenai belai dah macam, dah ber, dah ber macam OBE macam yang. Jangan dah belau, ye cint si tuar le, kita ager le, ye cint tan si lam si las bawa, macam siapa le? Macam dia buat soal ini, jangan belau lom le soal, nafs. CQI yang lain, so, aku lesi siapa mario tu, tak kau tahu dia kau ada, jadi sampai ni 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 ubi konsep apa? Nampak tak? Main focus kah bahaya solusi itu apa? Di ubi mah assessment lo daru, evaluation lo daru, technical outcomes tu, ini hari guga focus tahap lo lu yang ni, dah main ini hari gu. Jadi lo, aku masa lo dah solat, tapi lo, ayam tenang dia usulnya, bahaya lah mereka solusinya. Less well-rounded graduates, so jadi lo college ni quality sih de, jangan tu jangan dah, ya bukan ni lah. So lo dah lo, aku akan base tuan ni lah kata tu, cuma lo hard skill ni mahu jangan dah lo soft skill lah, lo improve sih dah lo jenah. Tapi macam ni, orang lokal ni ya, hard skill lah, cuma lu emphasize lu bilok lah. Aku ha soft skill lah, palaroh. Di hari oba ayam teh ni ada tu, nenek ni cuman jadi sih ni, kan? So, di assessment ni, evaluation ni, technical outcomes lah, ayam teh ni lu sih ni, college ni, graduate ni, kan? Ah, oh, macam ni. Tu, ye cint dia wala, macam ni, soft skill ni wala, kau ni, jang tu jang dah. Graduate sih, ya boleh juga. Cina, ni lepo, no. Ada lu jangan ya boleh juga. Ni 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 le. Ada aroh, cina ni issue lepo. Kalau sejumpa lu, oh, cina hau ber, nama le lama lama, nama le ula. Ada hau ber ayam saya video ni mana. Soft skills raga, aku nalu. Communication skills tu, management tu, finance tu, di kau we, pasal ni kau we dong sejapuru. Ada hari wah, sejumpa lu bema ayam ham le solusi. Aku nak. Integrated design project tu, industrial training tu, final year project tu mah, ayam teh ni mah, adi soft skill dia, jangan tu jangan dari tu kat tu dia mah, oh,
ไอ้รอญาติว่าเพียงไอ้ที่เราไม่ลงไหนจังใช่มั้ยตีตัวเราก็นี่ไอ้คาจรตะแกโหลเจนเนี่ยควอลิตี้กูมั่นท่าได้ควอลิตี้อติเอวาชื่อเจ้าตาดี well rounded graduates อยากบ่อ่ะเนเนเลอ้าเน่ล่ะบ่เนาะเอ้ออะห่าမျိုးนี่ဖြစ်နိုင်တယ်တဲ့ตัวดา80 issue นี่နောက်တစ်ခုอ่ะ non technical outcome some non technical outcome assess and evaluate formally only in design project ဆိုတော့ design project တွေ industrial training တွေအဲ့ဒီဒီဟာတွေပေါ်မှာပဲကျမတို့อ่ะဒီအယုံ focus လောက်တာများတာပေါ့ assessment ကို evaluate တို့ဒီ non technical of non technical outcome ဆိုတာကအခုနပြောခဲ့တဲ့ technical မဟုတ်ဘူးဆိုတဲ့ဟာကဒီမှာကတော့ကျမမြင်တာကတော့ non engineering subject တွေနဲ့ပတ်သက်တယ်လို့ထင်တယ်။ဥပမာမြန်မာစာ၊အင်္ဂလိပ်စာ၊ mathematics ဒါဟို science တွေ၊ chemistry တို့ physics တို့အဲဒီဒီဒီ outcomes တွေပေါ်မှာလည်းကျမတို့ကနည်းနည်းလေးဟို iron site တာနေတယ်ပေါ့နော်။ဆိုများသောအားဖြင့်ကအဲ့ဒီဆရာကြီးဆရာမကြီးအနေနဲ့ရတယ် OBE နဲ့သူတို့ကနည်းနည်းလေးတချို့ကျောင်းနေဆိုရင်မလိုက်နိုင်ဘူးပေါ့မတွက်တတ်ဘူး assessment တွေအဲ့ခါကျတော့ဒီဘက်က PO တွက်တဲ့အချိန်မှာသူတို့ရဲ့ CO တွေကမရဘူး post outcome achievement တွေကမရတော့ဒီဘက်က PO မှာထည့်ပြီးတော့တွက်ဖို့လို့အားနေတာတွေဘာတွေလဲအဲ့ဒါမျိုးတွေလည်းရှိတယ်ပေါ့နော်ဆိုတော့အဲ့ဒါမျိုးကိုသူပြောတာ now ညာတော့ဖေကတော့အဲ့မြန်မာစာဌာနတို့အင်္ဂလိပ်စာဌာနတို့ကသူတို့ကဟို assessment လုပ်တဲ့အခါမှာနည်းနည်းcalculation တွေပါများတော့နောက်ចောင်းသားကလည်းသူကသင်ရတာများတယ်သူက common subject ကိုဆိုတော့ចောင်းသားកိုင်တွေ့ရတာလည်းများတဲ့အခါကျတော့သူကမနေ့တော့အခက်အခဲရှိတာပေါ့အမှန်ပဲအဲ့ဒါလေးတွေကိုဘက engineering subject တွေကနေပြီးတော့နည်းနည်း why ပြီးတော့ပူပေးဖို့တော့လိုပါတယ်အဲ့ဒါ now curriculum are not designed to prepare students and graduate towards achieving the outcome PO and education objective ဆိုတော့တချို့ curriculum မျိုးကျွန်တော်တို့ design တော့လုပ်တယ်အဲဒါပေမဲ့graduate တွေနဲ့ဒီចောင်းသားတွေအတွက်ပေါ့เนาะဒီ prepare လုပ်တဲ့ဒီ outcomes တွေဟို GGG post program outcomes တို့ဒီ program education objective တို့ဒီဟာတွေအောင်မြင်ဖို့ရာအတွက်ကျမတို့ကဒီ design လုပ်တဲ့အချိန်မှာလဲအားနည်းချက်တွေရှိတယ်တခါကြက်လို့ရှင်သူက curriculum not design အောင်သူပြောထားတာ design ကိုမလုပ်ခဲနဲ့သင်လိုက်တာမျိုးရှိတယ်ပေါ့เนาะအမှန်တကယ်ဒီဇိုင်းလုပ်တယ်ဆိုတာလေအဲဒီဒီဟာသင်မယ်သင်ဖို့ဒီဇိုင်းလုပ်ထဲကဘာလုပ်ရလဲဆိုရင်ကျမတို့က benchmarking လုပ်ရတယ် benchmarking လုပ်တယ်ဆိုတာကကိုသင်မယ် curriculum ရှိတယ်တခြားတက္ကသိုလ်တွေကဥပမာပြနေနိုင်ငံခြားတက္ကသိုလ်တွေပေါ့တခြားတက္ကသိုလ်တွေကကိုနဲ့ discipline တူတဲ့တက္ကသိုလ်တွေမှာဘယ်လိုမျိုး curriculum နေနဲ့သွားနေလဲအဲ့ဒါမျိုးတွေကိုရှာပြီးတော့ compare လုပ်ကြည့်ရတယ် comparative study လုပ်လိုက်ပြီးတော့မှာအဲ့ကိုယ့်ရဲ့ curriculum မှာတော့ဘာလိုအပ်နေလဲအဲသူတို့တွေတော့ဘာတွေသင်နေပြီအဲ့တော့အဲ့ဒါတွေကိုငါတို့တော့ထည့်မှာဆိုတော့အဲ့ဒီဟာမျိုးမလုပ်တာဆိုတော့အရင်တော့ကချထားပေးတဲ့ curriculum အတိုင်းကြီးပဲသွားနေတာပေါ့ဆိုတော့ curriculum ကိုဒီ outcome based education အတွက်ကို curriculum ကိုအသိမလုပ်ဘူးအဲ့ဒါမျိုးလေးရှိတယ်အဲဆိုတော့အဲ့ဒါကိုသူပြောတာအဲသူကအမှန်တကယ်တော့ curriculum ပဲဖြစ်ဖြစ် assessment ပဲဖြစ်ဖြစ် assessment method တွေပဲဖြစ်ဖြစ်CQI method တွေပဲဖြစ်ဖြစ်အားလုံးက benchmarking လို့ပဲအဲ့လိုသူများအကြောင်းနေနဲ့နှိုင်းရှင်ပြီးတော့ဥပမာနိုင်ငံခြားအကြောင်းကိုအလှမ်းမမြင်တော့မှပဲအဲကိုတိုင်းပြည်ထဲမှာကိုတဲ့အဆင့်မြင့်ကိုတက်ကတိုးတဲ့အဆင့်မြင့်နေတဲ့အကြောင်းကိုရှိရင်ရှိမှာပေါ့အဲ့ဒီအကြောင်းတွေကသူတို့ဘာတွေလုပ်နေလဲသူတို့ curriculum တွေကဘာတွေတော့အဲသူတို့ရဲ့ assessment process တွေကဘာတွေတော့ဒါတွေကိုကိုကတောင်းကြည့်ပြီးတော့မှ comparative study လုပ်ပြီးတော့ကိုတက်ကတိုးအတွက်လိုအပ်တာတွေကိုပြင်သင့်တယ်ပေါ့နော်အဲ review လုပ်ခြင်းနဲ့revise လုပ်တဲ့နဲ့ redesign ပြန်လုပ်တဲ့အဲ့ဒါကိုသူပြောအဲ့ဒါမျိုးမလုပ်နိုင်ဘူးတဲ့ and now slide တစ်ခုနောက်တစ်ခုက student not informed of the level of achievement the non technical outcomes တော့အခုနလိုကျောင်းသားတွေကိုကျမတို့ကအခုနလိုမင်းတို့ရော team work ကအရင်ကောင်းတာပဲလို့အဲမင်းတို့အဲ project အတွက်လုပ်နေတဲ့အဲ financial ဟိုတုံ့ဆွဲမှုကတော့နီးမမှန်ဘူးမှန်တယ်အဲစသဖြင့်ပေါ့နော်အဲသူတို့ဟို communication ကောင်းလားမကောင်းလားဆိုလဲဥမာကို project လုပ်တာအဲပတ်စံလုံနေပြီကိုအိတ်ထဲကလည်းအများကြီးမဆိုင်နိုင်ဘူးအဲ့ချိန်ကျရင်သူတို့ဘာလုပ်မလဲသူတို့လုပ်နေတဲ့ project နဲ့ဟိုဘာကောင်းလဲအဲ project ကိုထောက်ပံ့ပေးနိုင်တဲ့အဲစက်ယုံသူရှာမယ်ရှာပြီးလို့ရှိရင်အဲစက်ယုံတွေမှာသွားပြီးတော့သူတို့ negotiate လုပ်မယ်အဲပြောပြမယ်ဒီရရတဲ့ data ကိုသုံးခွင့်ပေးပါမယ်စသဖြင့်ပေါ့
communicate long. Tabula request low to lower the best or pissive yaya, pasabe yaya, a downside down or tabula or yaw, look at me or not. That communication counters or error me with Dora. Tomorrow, this is so long as we deal with a colojanaha, maya, well, let me out. So, do you have no bed, Hannah, my bed, left machine? I actually left a was in tabula at down my blue or a coyam who looked at. It had 2 years or 2 years long ago to manage long nine. Financial to say to a local to share long nine years to the war, no? And it was soft skill, tell our way, down that you, Madonna, and I'm informal long nine, who the laurels they are. I'm your lips, they were not educators to in there. Not a while, the not a while, a school of our CQI go completely on my look. CQI go, boom, I'm a long nine. And I'm your. အဲ့ဒါလည်းတော်တော်လေးကိုစိုးတာအဓိကကတော့အဲ့ဒါစိုးတာစီကူအိုင်းလုံးဝအဲ့နောက်တစ်ခုကတော့သူကကယ်ကူလမ်ဒီဇိုင်းလည်းသာသဖြင့်ပေါ့နော် အဲ့ဆိုတော့အဲ့ဒီ documentary ရှိခဲ့လို့ရှိရင်လည်းအဲ့ဒါတွေကိုစနစ်တကျသိစေဖို့လိုတယ်အဲ့စနစ်တကျသိစေထားတာမရှိလို့ရှိရင်လည်းဒီဘက်ကအဆက်ဆက်တွေလာတဲ့အခါကျရင်အဲ့ဒါပြဿနာတက်တာပေါ့နော်ဟိုမှာ ကွာလတီ improvement လုပ်တဲ့အချိန်မှာကွာလတီ management system လုပ်နေတဲ့အချိန်မှာကျမတို့ကevidence ကအမြဲတမ်းရှိနေရမယ်။အာဒီကျမတို့ကတူတူရယ်လုပ်ထားတယ်ဒါတွေ assessment လုပ်ပါတယ်ပြ။assessment လုပ်ထားတဲ့ဟာကြီးဘယ်လိုတူတူလုပ်ထားလဲအဲတူတူရယ်လို့ Now, not a whoaro. Daga, a kuna educators take a current issue, rebe, Yarema pare. The Marilas or who are met two counts in a effective quality system tends to be limited to check the block. The quality system counted the adjusted quality system to cook, chilla water, party low, party local lulas, eh? Exam paper setting loader. Exam paper setting, exam paper quality, Yejiba, at the Choso, Pigalue, Costco cover on my people. See you alone now to talk at an exam, we are machining. See you alone now, cover my pit at the exam paper, Murilla Shield. At the exam paper setting loader, Yan Yeji the process to Kube, Narokua, examination process security gale. Yeji bare, not a kuga assessment process for moderation loga. A moderation loga system gale, yeji. So why do you have moderation system ne? The charge only moderation system ne, no one to bang. Da, that's you go, poenila. Abolition of T. U. Leshi, Tuani, examination result out of system nele, do, to get why do you empty unia. But also, why do you empty your system semester system ne tuara? ဟိုဟိုတီယူတွေကအခုလက်ရှိ semester system မပြောင်းနိုင်သေးဘူးသူကတစ်နှစ်ကုန်မှပဲအောင်စင်းထုတ်နိုင်ဆိုတော့ဒီ assessment process လုပ်တဲ့အချိန်မှာအဲ့လိုမျိုးတွေက semester wise သွားမှပို့ပြီးအဆင်ပြေတာမျိုးတွေရှိပါတယ်เนาะဒီ CQI ဝင်တဲ့အခါကျလို့ရှိရင်လည်း semester wise system တွေပြင်ဖို့လိုရယ် Now, the academic program at the day. Look at the two proposal, the approval, the policy, the policy, the program, the process, the assessment delivery process, the assessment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  process,
အဲ့အရာတွေကလည်းဒီဟာတွေကလည်းသတိထားမှ quality system ကပို့ပြီးတော့အကျိုးရှိတဲ့ quality system ရနိုင်ပါတယ်အဲ့တော့ဒီ PO နဲ့ PO ဒီဥစ္စာဒီဟာရပါတော့ PO နဲ့ CO PO PO ကြ graduation outcomes တွေသူ့ရဲ့ achievement တွေကမသေးချာလို့ရှိရင်မကောင်းလို့ရှိရင် quality system မကောင်းပါဘူးအဲ့ဒါအချုပ်ပဲအဲ့တော့ COPO PO အဲ့ဒီခါရဲ့ achievement တွေကို assessment လုပ်တာ evaluation လုပ်တာ အရင်ရေးကြည့်ပါလေအဲ့ဒီ data ပေါ်မှာမှတ်ပြီးတော့မှကျမတို့က CQN ဝင်လို့ရတာပါအဲ့ဒီချက်ကျန်တာကို CQI model လေးကိုကြည့်ပြထားတာဆိုတော့ ပထမဦးဆုံး PO ရှိတယ် PO ရှိတယ် CLO ဆိုတာ CO ပါပဲအဲ့ဒီမှာ CO ကိုစပြီးတော့ assessment လုပ်တယ် analysis လုပ်တယ် ပြီးရင် analysis လုပ်တယ်ဆိုဒီမှာ evaluation မှာပါသွားပါပြီပြီးရင် CQI ဝင်ဒါ course level သွားပြီးလို့ရှိရင်မှာ course level ကနေပြီးတော့ ဘယ်ကို သွားမလဲဆို PO ကိုသွားမယ် PO assessment လုပ်တယ် analysis လုပ်တယ် CQI ဝင်တယ် PO ပြီးမှ PE ကိုသွားမယ် so level 3 ခုရှိတယ်လို့ကျွန်မပြောထားပါတယ် CQI မှာ CO level သွားတာရှိတယ် PO ရှိတယ် PE ရှိတယ်အဲ့ဒီ level 3 ခုအဆင့်စီသွားမယ် ဆိုတော့ CO level မှာចောင်းသားဒီ batch 2 ဆရာမလို့ဘူးတတိထားစီဖို့တစ်ချက်က PO level PE level ကတော့ចောင်းသား batch 2 ကတော့မယ်အဲ့ဒီចောင်းသားတယောက်ကတောက်လျှောက်သူစာတင်သွားတဲ့ graduate ဖြစ်တဲ့အထိသူ့ရဲ့အရေးချင်းကိုအဲ့ဒါ PO လို့ PE လို့ကပြတာ CO ကတော့အဲ့လိုမဟုတ်ဘူးเนาะအဲ့ဒီတစ်ချက်ကိုတတိချက်ဖို့ပါ next slide ဒါက CQI cycle တဲ့ CQI ကိုဘယ်လိုလုပ်မလဲဆိုတာဒါမှာ previous semester တုန်းကသူလုပ်ဒီ CO သူ assessment တွေလုပ်တယ်ရတဲ့ CO တွေကိုသူက analysis လုပ်တယ် achievement တွေကို analysis လုပ်တာပေါ့เนาะပြီးခဲ့လို့ရှိရင်ဒီ identify weakness ဘာတွေလိုအပ်နေတယ်လဲဆိုတာကိုသူရှာတယ်เนาะသူသတ်မှတ်တယ်သတ်မှတ်ပြီးလို့ရှိရင်မှာအဲ့ဒီဟာကိုနောက်တစ်ခုက suggest improvement ဒါဒါတွေကိုတိုးတက်အောင်ဘယ်လိုလုပ်မလဲဆိုရအကြံထုတ်တယ်အဲပြီးလို့ရှိရင်အဲ့ဒီအကြံထုတ်ပြီးလို့ရှိရင်သူဘာလုပ်မလဲ forward to appropriate party အဲ့ဒါကိုသူကနောက်တစ်ဆင့်သူကဒီသူလုပ်ထားတဲ့ improve လုပ်ထားတဲ့ဟာတွေနဲ့သူနောက်တစ်ဆင့်သွားတော့မှာပေါ့အဲသွားပြီဆိုရင် current system အခုလက်ရှိသင်တော့မယ်အဲ current semester မှာသူသင်တော့မယ်သင်တဲ့အခါမှာ implement changes ဆိုတော့ကိုယ့်ဘက်ကလုပ်ထားတဲ့ improve လုပ်ထားတဲ့ဟာတွေနဲ့သူစတင်ပြီး ပြီးသင်ပြီးလို့ရှိရင် သူ analysis လုပ်တဲ့ achievement ပြီးရင် improve ဖြစ်သလားကြည့်ရ improve ဖြစ်ချင် yes ပြီးပြီအောက်ကဟာနေပြီးတော့ maintain လုပ်ပြီဒါသူကဒီသင်တဲ့ method ကကောင်းသွားပြီလာသမီးအကြောင်းသားကိုသူဒီနည်းနဲ့သွားတော့မသင်တော့မယ်တကယ်လို့ if no ဆိုလို့ရှိရင်ဘာလုပ်မလဲ next semester မှာသူတစ်ခါပြန်ပြီးတော့ဒီ new measure လုပ်မယ်ပြီးရင်ပြန်ပြီးတော့သူ evaluate လုပ်မယ် improvement တွေဘယ်လိုလုပ်မလဲလုပ်မယ်ပြီးရင် implement လုပ်မယ်ပြီးခဲ့လို့ရှိရင်မှာဒီ improve ဖြစ်လားမဖြစ်လားကိုသူကြည့်မယ်အဲ improve ဖြစ်တာ yes ဆိုလို့ရှိရင်တော့ maintain လုပ်မယ် no ဆိုရင်တော့နောက် semester တစ်ခုထပ်သွားအောင်အဲ့ဒါသူက CQI cycle ဆိုတာဒါပဲတစ်ခုမရ semester တစ်ခုမှမရဘူးနောက် semester သွားတယ်နောက် semester မှမရသေးဘူးနောက် semester သွားတယ်မရမရှင်းသူသွားတယ် next slide ဒါကျွန်တော်ခုနပြောတဲ့ CQI report ဘယ်လိုရေးမလဲသူရဲ့ template လေးတွေပေးတာပါဒီမှာ previous semester တုန်းကပုံစံဒါပြီးခဲ့တယ်သင်ပြီးခဲ့ပြီအဲအဲ့ဒီမှာဘာဒီမှာ course name တို့ code course code တို့နောက်တစ်ခုကဒါတွေအကုန်ပါမယ်ပေါ့နော် course owner ကတော့သင်တဲ့ဆရာမှာပေါ့နောက်တစ်ခုကဒီမှာ issue အဲ့ဒီမှာဘာပြဿနာတွေ့လဲအဲ့ဒီပြီးခဲ့တဲ့ semester တုန်းကသင်ခဲ့တာတွေ့ခဲ့တဲ့ပြဿနာကိုအဲ့ဒီ first column မှာရေးရမယ် ပြီးရင် second column မှာ suggested for CQI ဒီဟာကိုဒီလိုမျိုး issue ရှိတဲ့အတွက်ဒီ issue ကိုပြအောင်ဘယ်လိုလုပ်ပါမယ်ဆိုတဲ့အကြံပြုချက်အဲ့ဒါက second column အဲရေးပြီးလို့ရှိရင်ဒီဘက်မှာအဲဒီ course owner ဆိုတာသင်တဲ့ဆရာမှာလက်မှတ်ထိုးရမယ်နာမည်ရေးရမယ်အဲပြီးခဲ့လို့ရှိရင်ဒီဘက်က action to be taken ဆိုတော့ဒါကိုဘယ်သူကဆက်လုပ်မှာလဲသူပဲဆက်လုပ်မယ်ဆိုရင်သူပဲနာမည်ရေးလက်မှတ်ထိုးပေါ့နောက်ပြီးလို့ရှိရင် endorse လုပ်တာကတော့ department head တွေရတယ် endorse လုပ်တာများပါနော်ပြီးရင်အဲ့လုပ်ထားတဲ့ date တွေချက်ရတယ် ဒါသူပုံစံပဲ CQI ပုံစံဒီလိုမျိုးပဲလာရမှာဒါပေမဲ့ကျွန်မ
accreditation light ကြီးတယ်တွေ့ရေးဘူးမှာ evaluator လည်းမပြောဘူးဗျာကျမကကျမကလိုက်တာကဟိုးစာအနေနဲ့လိုက်တာကော်ဗီနာအနေနဲ့လိုက်တာဒါပေမဲ့မနေနိုင်မထိုင်နိုင်သူတို့ရဲ့စာ report တွေကိုကျမကြည့်တယ် CQI မတွေ့ဘူးအဲ CQI template ကိုရေးထားတာကိုမတွေ့ဘူးဆိုတော့နိုင်ငံခြား assessor လာရင်ဒါတွေတွေ့ရဒါတွေပြတ်တောက်လို့အဲ့ဒါကို international အဆင့်ကိုတက်မဲ့ကြောင်းနေတော့သတိထားဖို့အဲနောက်တစ်ခုကဒီဟာပထမ previous semester မှာရေးပြီးလို့ရှိရင် current semester အဲအခုလောလောဆယ်ကျမတို့ပြင်ပြီးသင်တော့မယ်ဆိုတဲ့အခါကျရင် first column မှာမရေးမလဲဆိုရင် CQI action နဲ့အပေါ်က suggested suggestion for CQI အတွက်ရေးထားတဲ့ဟာကိုဒီအောက်က first column မှာကူးမယ်ကူးပြီးတော့မှအဲ့ဒီအတိုင်းကိုကျမတို့ကသင်မယ် implement လုပ်မယ်လုပ်ပြီးလို့ရှိရင် course achievementအဲ့ဒီဟာလုတ်လိုက်တဲ့အတွက်ကျမတို့က assessment တွေလုတ်ပြီးတော့ achievement တွေရှာတယ်အဲ့ဒီရှာလို့ရတဲ့ဟာကို second column မှာရေးမယ်အဲ့ဒီရေးတဲ့ဟာက achievement ကကောင်းရင် okay ပေါ့မကောင်းဘူးဆိုရင်ဒီဘက်မှာ third column မှာတစ်ခါပြန်ပြီးတော့ရေးရအောင်မယ် okay ရင် okay လဲမ okay ရင်လဲအဲနောက် semester ဆက်သွားမယ်စသဖြင့်ပေါ့ဘယ်လိုလုပ်မလဲဆိုတာရေးရပြီးခဲ့လို့ရှိရင်တော့ဒီဘက်ကသင်တဲ့လူ endorse လုပ်မဲ့လူလက်မှတ်တွေရေးရဆိုတော့ဒီ CQI reporting template ကတော့ဒီပုံစံလေးကတော့ကျမအစီအပြေဆုံးလို့ထင်တာပဲ။ Now next slide. ဒါက next slide ကလည်းဒါကြီးပဲဟာ။ဒါက previous semester မှာအခုနာ template ကိုဒီကနမူနာလေး example လေးရေးပြထားတာ။အဲဒီမှာအဲသူတိရဘာသာရက်ကဲ course code ပါတယ်။ course name ပါတယ်။အဲပြီးခဲ့လို့ရှိရင်ဒါကိုဘယ်သူတင်လဲတင်တဲ့ဟာပါတယ်။ဒီမှာသူအဲ့ဒီပထမတင်တဲ့အခါမှာ issue သူဘာတွေ့နေလဲဆိုရင်သူကဟို achievement တွေ PO achievement တို့ CO achievement တို့ရှာလိုက်တယ်အဲရလာတဲ့ PO achievement ကိုသူကြည့်ပြီးရေးတာဒါမှ the student in general are quite good in performing and delivering their design job so design job မှာကျောင်းသားတွေလောက်တာကတော့ general ရေးပြအားဖြင့်တော့ကောင်းပါတယ်တဲ့ if they are coached properly သူတို့အသေးစားသူတို့ကိုသင်ပေးနိုင်မယ်ဆိုရင်ဒီသူတို့ design project တွေလုပ်တာကောင်းတယ်ပေါ့ generally ပြောလို့ရှိရင်တော့ they can work in team effectively သူတို့က team work လည်းကောင်းတယ်အဲကောင်းတယ်ဒါပေမဲ့ if you give the opportunity သူတို့ကောင်းကောင်းသာ guide လုပ်ပေးနိုင်မယ်ဆိုရင် team work ကလည်းကောင်းပါတယ်တဲ့ the only worry me is လာပြီး issue ပြောပြီး there are lack of ability in critical thinking PO4သူချထားတဲ့ PO4 က program outcomes တွေ critical thinking နဲ့ဆိုင်တာအဲကျမတို့နဲ့တော့မတူဘူးပေါ့နော်သူကျမလည်းတူမှာပေါ့အဲ critical thinking and lifelong learning PO10 ဆိုတော့သူကြည့်လို့ရတဲ့ဟာကတော့ဘာတွေ့နေလဲဆိုရင် design project မှာကျောင်းသားတွေကရေးဝါအဖြစ်ကောင်းတယ်အဲတကယ်လို့ဒါ guideline ပေးမယ်ဆိုရင် teamwork ကလည်းကောင်းတယ်သို့သော် critical thinking မှာအားနည်းတယ်ပြီး lifelong learning မှာအားနည်းနေတယ်ဒါကသူ PO achievement တွေကြည့်ပြီးသူပြောနေတာလေjamo these two skills are essential to make them a better employee ဆိုတော့သူတို့ဝန်ထမ်းကောင်းတယောက်ဖြစ်လာဖို့အတွက်ကဒီ skill နှစ်ခုကအရင်အရေးကြီးပါတယ်တဲ့ဒါ in future မှာပေါ့เนาะဆိုတော့ I need to create ways of enhancing these abilities in future ဆိုတော့အနာဂတ်မှာဒီ ability နှစ်ခုသူတို့ကောင်းလာဖို့အတွက်သူပြုပြင်တော့မယ်သူသင်တဲ့နည်းကိုသူပြောင်းမယ်အဲ့တော့ဒီမှာ suggestion for CQI နဲ့သူဘာလုပ်မလဲဆိုရင် for critical thinkingneed to be problem based learning approach in class and coach them to link critically giving small critical thinking exercise in class tema problem based critical thinking နဲ့ဆိုင်တဲ့ problem based learning approach နဲ့သူသွားမယ်တဲ့ဟောတဲ့ critical thinking ကိုတက်လာအောင်သူလုပ်မှာနောက်တစ်ခုက for lifelong learning coach the student to refer to various literature resources to solve their design tasks and acknowledge their sources appropriately ဆိုတော့ဘာလုပ်ခိုင်းမလဲဆိုရင် lifelong learning အတွက်ကတော့သူဘာလုပ်မလဲ project တွေအတွက်ကိုကျောင်းသားတွေကိုစာအများကြီးဖတ်ခိုင်း literature resources တွေအများကြီးရှာခိုင်းပြီးဖတ်ခိုင်းဒါမှကျောင်းသားတွေကစာဖတ်တဲ့အလေးအကျင့်ရောက်သွားမှာဆိုရင် lifelong learning ကသူတို့အတွက်အဆင်ပြေသွားမှာပေါ့သူတို့ဝန်ထမ်းဖြစ်သွားရင်လည်းသူတို့နောက်ထပ်တွေ့လာမဲ့ပြဿနာတွေအတွက်ကိုသူတို့စာရှာဖတ်တော့မယ်အဆရာတွေကိုကူအောင်လို့သူတို့လာမပြောတော့သူတို့က independently သူတို့ကသူတို့ရက်တည်နိုင်တယ်အဲ့ဒါဆိုဒါမျိုးလုပ်မယ်တဲ့ဒါတော့သူ CQI လုံးမဲ့ suggestion ကိုသူရေးပေးထားတာဒီမှာဟိုလုတ်တဲ့ဆရာရဲ့နာမည်ပါတယ်အဲ endorse လုတ်တဲ့လူရဲ့နာမည်တွေပါတယ်ပေါ့နော် next slide အဲ့တော့ तू က previous တုန်းကသူအဲ့ဒါတွေ့ခဲ့တယ်ဆိုတော့ current semester မှာသူလုတ်တော့
lot of mess, Lakuna, template car, second portion, Dima, first column, my winner. Second column, Naha, a good first column, my winner. Using PBL approach in design project to impose, to improve, no critical thinking only for the third design task. So, Dima, to critical thinking, car hold, to oh, problem based learning, nobody need to say me. Now, Akale, lifelong learning to go to literature resources, Yaji, Loka, Melo, to Biore. So, Japan is solution, tomorrow project solution, Palo, less or topics, Mayagi, or topics, low melo, since I had a Jami and a patent literature, Shanghai, or preparing presentation in Lokaina at Akanama. To lotion and how to blow Nale, to blow Sapatales, Rao, a young professor, yeah. Legion kind of, no? I didn't have a low in Emma to a project at the Niapin, to a thesis get topics the yard one. So, Japanese and Niaro, I didn't even to my own Gayara, no? So, through a Miado Apian literature out of our Shakina. Shabby pack and presentation locane, I had to Nyalo Parade to Blue Nale, I throw Locara in my body change edition in a body hago simile, and I'll go shabby or Yodia. So, Ariane, you are my good Barcelona's with topics that twirl. So, I know to a Saka Kaimebo. Takaina Kama, at the current semester, my to Dinin and Lolade, Lolade Kajaro, semester P. Varatema to Badu in the student achievement go to assessment Lobia Kajaro, some improvement on critical thinking based on selection of design methods and analysis discussed in report. So, to Dinin and Lolada, total humility to Ilane. Now, to go out a lifelong and in Jaro. The great improvement. A young go count up a total mua. So the literature resources in Yamia Shakaina to Aumianable, Surura. I know suggestion for further CQI. Matuvalo need more exposure on critical thinking project. To Majena, they improvement at Neneve Yadi. And Adamolo to Tapiro Tao, assignment in Tapime, critical thinking about the project in Tapime, or not. The assessment alone, the deeper alcohol, literature resources, the kind of lifelong learning, PO 10 at the to be maintained in future. To Dini or the Waja Dabi, and a down now to literature, the Shaka. And I do a CQI in Suradabe. Oh, Dima Yabalusin, Yara, how to maintain it. Maya Busolusin, Maya did how Barcelona is out tight. And I see you, I'm a next slide. Next semester, to Okuna Mapideule, problem based learning, critical thinking, go to Machina de Cajaro, at two my Barcelona to Yore, at two my now by my Jaguari, Jaguara Cajaro to maintain low day, and I'll be to Soda Dog to CQI. So to now by Dini never to take on. Era CQI, mommy. Next slide. Aya, CQI action ego, that's super bureau. Terrible, no? Did you turn out of Kuma? To a Badaria and Yajili. So go Badane who, CQI and Winjare, we be in Tanae Department Committee of Dine, a committee and a Bioma, and I will Badayadi for all individual Awari will soon bound Bioma da a chobo. The Hari Tana and Nine, don't look like that. Hari, never Badayadi, my body, Lulis Rao. A computer, super bureau. Yetarabo, secure action went hard, party, computer. Next slide. You are that? Era Ochibiroma, Jamarua, oh, overall, or CQM process for no, Hanamu, and in a Jijaba. The quarrel individual, but then a subject was CQM no jar. Pieroma, I don't know, the Tanaya Departmental Committee within it. A committee and diploma along Chode, Chok Loma, Balori CQN, WME, a PO combo, a body lure, Saturday, and our conclusions were. So CQIR, so. Anya, Namele, I see. You may say, they wanted to click Talibano, the Norodiani, you know, Milu Yamale, Chilean, and she needed a me only the Milu Yamale, CQI never the look. Okay, so I can know Tamron and Dagua, Alafone Tanaga. Oh, okay, what can I say?
ဟုတ်ကဲ့ကျွန်တော်ဟုတ်ကဲ့ဆိုင်ချလာမသိခင်ဗျာကြားပါတယ်ဟုတ်ကဲ့ဆမိုင်းခင်ဗျာဟိုဒီ CGI နဲ့ပတ်သက်လို့ကျွန်တော်တို့အများကြီးကိုကျွန်တော်တို့ဒီအတွက်ဆမိုင်းကျွန်တော်တို့သင်ပြသွားတာတော်တော်လေးကိုကျွန်တော်တို့အတွက်ထောက်ကူလေးအများကြီးရပါကျွန်တော်လည်းအခုဒီ accreditation ပြည့်ရှိမှာစီကူအိုင်ချက်ကွာအောင်ကျွန်တော်ကျောင်းကနေမှာဒစ်စပလင်တူတဲ့ဟာနဲ့ကွန်ပယ်လုပ်ပြီးခါကျတော့ကျွန်တော်ဘန့်ချ်မာကင်လုပ်အောင်မှာဆိုရှိပါတယ်ဟုတ်ကဲ့အဲ့ဘန့်မာကင်လုပ်တဲ့အခါမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ For example, a curriculum MIT syllabus post content လိုအပ်တဲ့ဟာတွေဖြည့်မယ်ပေါ့အဲ့ဒါကိုဒုတိယ conference မှာဒေါက်တာတော့ထွန်းကိုသူလောက်ထားတယ်သူ့ရဲ့ဒီဘာခေါ်လဲ nuclear ဟိုအင်ဂျင်နီယာရင်းအတွက်သူတခြားနိုင်ငံဟာတွေနဲ့သူရှင်းကြည့်ရပေါ့အဲ့သူ့ ကျမတို့ကသူတို့ဘန့်မာကင်းလုပ်ပေးပါကျမတို့ရဲ့ကရီကူလမ်မျိုးစုပြီးတော့သူတို့ဟာနဲ့ရှင်းကြည့်ပြီးတော့ကျမတို့ရောရီမတ်စ်တွေရေးပေးသွားတာပေါ့နော်အဲကွန်ပလက်စ်ပရော့ဘလမ်ဆောလ်ဗင်းအဲအဲ့ဒီဟာသင်ကြားတာအားနည်းတယ်လို့ကွန်ပလက်စတီနည်းတယ်လို့ဘာလို့အဲ့အဲ့ဒါမျိုးတွေတော့ပြောသွားတယ်ဒါပေမဲ့ကိုစ်ဟိုသင်တဲ့ကိုစ်တွေကိုတော့သူတို့ဘာမှမပြောဘူးသူတို့ပြောသွားတာတော့အဲ့ဒီက
ပေါ့เนาะအဲ့အဲ့လိုမျိုးတော့သူဝေဖန်သွားတာတွေ့ဘူးတယ်ဆိုတော့အခုနဆရာမေးတယ်လို့ဟိုသူများကိုပေးเสียမလို့ကျမမြင်တာလေကိုဖာကကိုပဲကိုဟာကို analysis လုပ်မယ်ပေါ့เนาะဘာလို့နေသေးလဲကိုဖာကအဲ့အဲ့ဒါတစ်ခုတော့ရှိတယ်တကယ်လို့ဆရာတို့ဒါကို proof လုပ်ချင်တယ် evidence လေးလဲထားချင်တယ်ဆိုရင်တော့ဆရာ stakeholder တွေပြင်လိုက်ပါဖိလိုက်ပါအဲ့ဒီဆရာတို့ရဲ့ why ရဲ့အဲဆရာကြီးတွေပေါ့လာမှာပေါ့အဲသူတို့တွေနဲ့ဥပမာဖြင့်ဟိုဘာခေါ်မလဲဟို employers တွေရှိမယ် industry ရလူတွေရှိမယ်အဲသူတို့ဘာတွေလိုချင်နေလဲဟုတ်ကဲ့ဟုတ်ကဲ့သူတို့ဘာတွေလိုချင်နေလဲကျမတို့ရဲ့ curriculum ထဲမှာသူတို့လိုချင်တဲ့ဟာဘာမပါသေးဘူးလဲအဲအဲ့ဒါတွေကျမတို့ဖြည့်လိုက်ရင်ဒါ curriculum design redesign ပြန်လုပ်တာ review ပြန်လုပ်တာဒါ benchmarking လုပ်တာဆရာအဲ့ဒီလိုလုပ်လို့ရအောင်ဆိုတော့ကိုဟာကိုတုတ်တဲ့အရင်လုပ်လိုက်ပေါ့နော်လုတ်ပြီးလို့ရှိရင်တော့ခုနစိတ်ဆိုလာတွေကိုပင့်လိုက်တာဖိတ်လိုက်ပြီးတော့မှသူတို့ချပြလိုက်တယ်အဲကိုကြီးလိုလုတ်ထားပြီးအဲဘာတွေဖြစ်ဖို့လိုသေးတယ်ဒါကြိုက်ပြီလားအဲအဲ့လိုလုတ်တာကတော့ကိုကောင်းတယ်ပေါ့ကျမတို့အဲ့လိုလုတ်ကြတဲ့လဲ meeting minutes တွေ record တွေတော့ရှိရမယ်အဲဒါတွေကိုစစ်တဲ့လူလိုက်ဖို့ပြလိုက်ဟုတ်ကျေးဇူးတော်ရခင်ဗျာဆရာကြီးခင်ဗျာကျွန်တော်တို့ကျွန်တော်တခုဒီမှာလေဟိုနည်းပြောညင်တာလေကျွန်တော်တို့ကဟို PF ပေါ့နော်ဥပမာ PF နဲ့ကျွန်တော်တို့ဟိုပါလောက်တာပေါ့နော်ဟိုအဲ့ဒီခါကျတော့ကျွန်တော်တို့ကဉာဏ်ဉာဏ်ပညာရေးစနစ်ကိုအတိအကျတူအောင်လုပ်လို့မရဘူးသူတို့နဲ့ပေတာနဲ့ကျွန်တော်ပြန်အတိအကျတူအောင်လုပ်လို့မရတော့ကျွန်တော်တို့စကားပြောတာရှိ equivalency လို့ပြောတယ်နော် equivalent လောက်တာပဲရှိတယ် not exactly the same တော့လုပ်လို့မရဘူးအဲ့ဒီခါကျတော့ equivalency ဆိုတော့သူနဲ့ကိုယ်နဲ့နည်းနည်းပါတော့ကွာမှာပေါ့ဟုတ်အဲ့တော့ကွာတော့ကိုတက်နေတယ်မြတ်အဲ့ဒီ academic gap ကိုတက်နေတယ်မြတ်နေအောင်ကျွန်တော်တို့ကဘာလုပ်ရဆိုတော့ benchmarking လုပ်တာပေါ့နော်သူတို့ဘာတွေလုပ်လဲငါတို့အခုဘာတွေလုပ်နေသလဲဒီကြားထဲမှာ gap analysis လုပ်တယ်ပေါ့ဘာတွေကွာနေသလဲပေါ့နော်အဲ့ဒီ gap ပေါ်လာပြီဆိုရင်အဲ့ဒီ gap ကိုတက်တယ်နဲ့မြတ်ပေါ့နော်ကိုကဖြည့်နိုင်အောင်ပေါ့ကိုရဲ့မှာရှိတဲ့ capacity capability နဲ့ဘလို့ဖြည့်မလဲပေါ့နော်ဒါကကျွန်တော်တို့အများအားလုပ်ရမှာဟို
Education and engineering so CEI bo no ehi working group ka WFU ga WFU wa go wa jano ro council go taung pe tha de working group tuk bo da one of the working groups of WFU bo no ehi ma au ma tong bwe pa da bo group 1 group 2 group 3 group 1 ga ba lou ya le so ro jano ro benchmarking lou de group international ma shi da di ni binya tak ko re bo tabo ro engineering education ne patat pi do benchmarking lout pe de da ga ba engineer a phwet yauk ji ga wa taung khan pi do no lout pe da bo no ai ha ga ta jaw kuna pyo le so ra a mye dan di benchmarking lout a me gap analysis lout a me so ra ko wa ya ni lo mya tu ro du re ga pyaung ni de tu ro du re pyaung na ko light nai aw a mye dan tu ro ba lout ni de le nga ro ba lout ni de le Dijama bagua the level. A quare how a mira like get to be our no. Eri haga, mira do I do a benchmarking suraga. Kuna shama ibioraga, genoru. Quinta lobo no. Through lado, my genorua, through Mitaya can be go. Lobiva, Asia, my genorua, the twitch of Nedid, and she do up, yeah. Through Lobiva. No pine jarro. Genoru change. No yana, but no nijada, but no Navy and Tagodima. Why do you MTU so there? General Center of Excellence, she there. Janet, do you there? She there. Anyma, take a lunch out of curriculum number two, no? TU seven, aluma two. El Harigo, General, I shame your eh? He nine, we don't want to get on booty, we don't. The national level, international level, formula, peer level, formula, so that go. Any gap to be motivated, General Ruga, Tama Pirabono. Hello, Taria Simpio, the Chowne, a coop of Mian Lonia. I don't know, a good master, General Ru. Nimi Adagado, my machine, Nimi Adagado. Mane Lumle, Homa, Kuna, Samai, Piozare, Professor Delta Chuaruga, Malaysia, Utah University. Not to what? Two lecture, Utah, Nibra, to her Lodeha. Hello, two net. Through Uda University, net, Genorugia, Hala, DSDA, Martini, there, Hardy, there. Caragram near you benchmarking Logirao. No? Quani there, Quani there, so Quani there, so we go up. Through Pigeon, no, Pion Light Lobo. Through the Pion Light Resuma, cool Madonna and Miyashi. No? Madonna and Chonga Madonna and Miyashi. A boani Lopia marriage. Umas, okay, I won't come, eh? Yeah. On a softly calm as well. Jangan lulu miao, abuan itu lebih mayar aku, no? Elu yulesi dek. Dah macam kerjakan design ni, lulu dek hajar aku. Jangan lulu yar. Siapa ni lulu yar? Abuan mesti aku. Kau, no? Kau jangan kau dati aku, no? Elu hari ini ni macam dikara jenol lulu cina. Jangan facility dek. Kau benchmarking lulu dah terasa. Kerjakan aku, kau tu yang bina kerjakan ni teaching and learning method dek, no? Sima classroom facility de sa thin bo no da ri ko u sa pi pi do benchmarking lo phu lo da adika da curriculum ne patat pi do benchmarking lo phu lo da da ko ko let the ma shi de jan ne facility de ma twat lo lo me ya o tru si campus so da sima agaza win de chi ma recreation center ma shi de chi de no yo ru ma era de ma shi nai mu bo ya hote no se yong ni de shi de university ma jan ru ma shi nai era de ko benchmarking lo me sa Dari lulu le, kuara beti mereka bawa makanan. Dan mereka tanai dah bale, curriculum design tu, benchmarking lo dah tanai le, improve lo dah tanai le, no? So era ni ni mah kuwa siapa mari ya, dari ni lo bi do, kuna biore. Obi ihuan le, characteristics ni le, tanai ni mah kaya orang, ngaruh begat ni jamu tinggi pun, no? Pengajar ni mah, bari kuara ni dale so benchmarking lo biro. Ngaruh bari pizi mle, bari rata tu dia alam surau. Tak mianan alam apa, no? Era best makin lalu dah siapa ini biar dulu, eh? Tu mianan lalu kan lalu mian kota, no? Kau apa mianan lalu ni apa, no?
ဟုတ်ပြီနော်ဟိုဘက်စ်မာကင်းရတော့လေဟိုဘက်စ်မာကင်းရတော့ငါပြောသလိုပေါ့ဟိုငါဒါအကြီးပြောသလိုပဲ substation equivalent ပေါ့substation equivalent.ဖြစ်ပါမှာဖြစ်ဘူးလားစသည်ဖြစ်ပေါ့ဟုတ်ပါဟောအဲ့ဒါလေးကျွန်တော်ဖြည့်ဆွဲတင်ပါတယ်အခုကျွန်တော် risk ပို့နေပြန်ဒီလို PowerPoint ဒီကျောင်းလေးကျွန်တော်ဒီ presentation လေးအခြေပို့ပြန်တာဒါဒီ PowerPoint လေးကျွန်တော်ပို့ပြန်ပါမယ်ဒီလိုလိုက်ပြန်ရအောင်ဒါဆက်ပြီးပါလေအဲ့တော့ PowerPoint ကလည်း sorry တောင်းချက်ကိုလည်းညောင်းပြန်ပါလေဒီဆက်မလို့ခါရရဒီဆက်ကလို့ရပါဆရာအဲ့ဒါလေးတွေ့တာကောင်းပြီးတော့ဘာလို့မဆရာနော်ဟုတ်တော့ကျွန်တော်တက်ကလေးရပြီဆိုရင် PowerPoint နဲ့ဆက်ရတာပါလေပို့ထားပါလေဒီ question ကြီးလေးချိန်လေးပါတော့အဲ့ဒါလေးတော့ခင်ဗျအချက်ဆုံးလေးလေးနဲ့ဆိုရင်အချက်ချိန်လေးနဲ့ဖတ်နိုင်လို့ရပါတယ်ခင်ဗျာမေးဦးဆိုရင်ဒေါက်တာဇော်မြောင်ရဲ့အတန်သိပ်မကြည့်ပါဘူးအတန်လုံးနေတယ်တဲ့အကုန်လုံးပြောနေကြပါတယ်အတန်သိပ် noise တွေညနေတာဆရာကြီးဒေါက်တာဇော်မြောင်ရဲ့အတန်သိပ်မကြည့်ပါဘူးလို့နားနေကြတယ်အကုန်လုံးကနည်းနည်းအတော့ကဘာဖြစ်နေလဲ noise အကြည့်ကြည့်တာအဲ့ဒါမြစ်ကြည့်ရတာတော်မင်းမြောင်ဦးအတန်ကတော့ကောင်းကောင်းကြည့်ကြည့်လင်ကြားရတယ်ပြတော်မင်းမြောင်ဦးပြောတယ်ကြားပါလေဆရာမကြီးအတန်အတော့ကြည်လင်ပါလေဟုတ်ကဲ့ဟိုင်းကျွန်တော်ပါဟယ်လိုလို့ခုတခန်းထဲမှာဟိုပါဖြစ်နေလို့ကြားပြီထင်ပါတယ် noise ရောပါထင်ပါတယ်အခုအများကြီးကောင်းလာပါပြီကောင်းလာပါပြီကောင်းလာပါပြီဆရာကြီးဟုတ်ကဲ့ဟိုပါခင်ဗျ PowerPoint တွေပဲတောင်းနေလို့လေတစ်စက္ကန့်ကိုတစ်ခုလောက်တက်နေလို့ကျွန်တော်တို့အဲ့ဒီ PowerPoint အတွက်ကိုရဖို့စိတ်မပူပါနဲ့လို့အထေရဒီဆယ်မိုင်းပြောတဲ့ဟာတွေလွတ်သွားမှဆုံးလို့ပါခင်ဗျပြီးရင်လည်း questionary လေးတွေပေးထားတာလေးတွေလည်းဖြည့်ပေးပါဦးဒါဆိုရင်ကျွန်တော်တို့ကလည်း achievement ပြန်ကြည့်တာပေါ့နော်ဒီ workshop ရဲ့ outcome ကရသလားလူအကြောင်းဒီမှာတော့ဆရာဆယ်မ629ယောက်တက်ထားတာပေါ့နော်အဲ့ဒီထေရဘလောက်များဒီအပေါ်မှာရသွားလဲဆိုတာလေးကိုစမ်းစစ်ပြီးနောက်တစ်ခါကျရင်ကျွန်တော်က training ပေးတဲ့အခါမှာကျွန်တော်တို့ကလည်း content ရော quality improvement လုပ်ဖို့ဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးလည်းစူးစမ်းပြီးဖြည့်ပေးပါဦးအဲဒါလေးပြောချင်တာပါခင်ဗျာ။ PowerPoint ဆိုရင်တော့ကမရှိပါနဲ့ခင်ဗျာ။ကျွန်တော်တို့ပို့ပေးပါမယ်။ဟုတ်ပြောပါခင်ဗျာ။ဒေါက်တာချောစု။ဟုတ်ကဲ့ဆရာကြီးမေးခွန်းနေရာလေးအဖြေရလေးမနေ့ပြန်มาပြင်ရလားဆရာကြီး။ရပါတယ်ခင်ဗျာ။ရပါတယ်ကျွန်တော်တို့ကလည်းဒါဟို CGI လုပ်ဖို့ပါပဲခင်ဗျာ။ CGI လုပ်ဖို့ဖြစ်ပါတယ်။အဲဒီအပိုင်းလေးတွေကိုကျွန်တော်တို့ကပို့ပြီး improve ဖြစ်အောင်လုပ်ရမလဲဆိုတော့အားမျိုးလေးဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆမိုင်းခင်ဗျာပေးချင်လို့ပါရှင့်ဟိုဝင်တီယူရပါမေးပါခင်ဗျာမေးပါခင်ဗျာအကယ်ဒမီကယ်ရီကူလမ်ကလေကျွန်တော်တို့တီယူတွေအကုန်လုံးကဘာသာရပ်ဖွင့်ရလောက်တာဆိုတော့လေအဲ့ဒီကယ်ရီကူလမ်ကိုပြန်ပြီးတော့ဟိုဒီဇိုင်းပြန်လောက်တာတို့ဘာတို့ကြတော့ဘာသာရပ်ဖွင့်ရပဲလုံးမှာလားကျောင်းနေရနေပြီးတော့ပဲလောက်ရမှာလားမသိဘူးရှင်အဲ့တော့ကိုရဲ့ဌာနနဲ့ကိုအစီအပြောင်းလို့ပေါ့နော်အဲ့ဒီဘာသာရအဖွဲ့ကိုကျောင်းနေရနေလို့ကျွန်တော်လည်းအခုကြားပြီးပြင်ပြဖို့တော့ကိုတက်ကတော့မှာဘယ်လိုတွေဖြစ်နေလဲ CQI ဘာတွေဝင်ဖို့လိုတယ်အဲ့ဒီဟာတွေကိုတော့ကျောင်းလိုက်ပေါ့နော်ဟို discipline အလိုက်ပဲဖြစ်ဖြစ်အားလုံးကိုစုစည်းပြီးတော့မှအခုနဘာသာရအဖွဲ့ကိုတင်ပြလို့ရှိရင်တော့သူတို့ပြင်ပေးမလားတော့ပြောတတ်ဖို့ပေါ့နော်အဲသူတို့ဘယ်လိုအလုပ်လုပ်လဲတော့ကျွန်မမသိဘူးအဲ့ဒီပြဿနာလောက်ဆမ်မိုဝဲပြဿနာဆမ်မိုဝဲစစ်တဲ့ semester wise လို့တုံးထားပေမဲ့ semester system မဟုတ်တာလေအဲ့ဒါလေပြင်ဖို့တော့လိုတယ်တည်ယူပေးမှာအဲ moderation system ကအဆင်မပြေဘူးပေါ့နောက်ပြီးတော့
ขึ้นนี่ล่ะเลยจม้าเมียนนี่ล่ะคาริคูลัมเนี่ยตลอดเลยโหมีดีไซน์ลงปุ๊บล่ะไม่รู้จะบาถาตะคู่โหเซเมสเตอร์ตะคู่ต้องคู่แค่เต็มนี่ล่ะอลุก็ไม่คงบาถาตะคู่โหเซเมสเตอร์ตะคู่เนี่ยอเป็ดเต็มอเป็ดเต็มเนี่ยอ๋อบาลงอ่ะมั้ยสู้ปาวด์พอยต์เนี่ยต้องอ่ะทีเนี่ยเสียๆมากกูบาถาอยากกูอย่างกูตลอดเลยโหจ้วนจินพี่รอมาจ้องตาโหกูอ่ะเซเมสเตอร์ต้องคู่ล่ะเซเนี่ยหาตะคู่แท้เนี่ยตัวอ่ะใช้
Okay, was in my accreditation committee are to Rogena to Rogena Pons and Chabia. Okay, bye, Jesus. Okay, bye, Mia. Tano, may go on to cool out a major market. Okay. Well, Tano Kunawa, Samai, Tano Rudy, Pyotor, the moderation of the system of the assessment process of Shiva. Okay. Very much, the assessment process, but also not generally semester and exam name, I exam paper, you know, prepare over. I exam paper moderation pre-examination process for no. The curriculum Alima Bay Hari Meme Semestama Bellomego Muri Meme a Bellomio testy lome a Saturday through a complaint she did. Piroche Alima Plane Mama Meme Megoni a through Nabloche Megon AP Ariam Solution Marking Scheme a con low trebido Truma a pre examination committee she. Any committee you tear. Any committee, ama, any hari go chief bi do ma. E questionnaire standard ka hou de. E di course go cover phit de sa de phit bo. E CO ne PO ne ya le link lou tha da si de. E standard left me de open ended question ni phit de ma phit bu so. Di di phwa ya ne song chat. E tru a pe lou shin pyan lou wa. E da ri ga chama le la lou ya da law ga sa mo ho tin nan ma sa kin ne ya e da ri ya a pi lou wa. So Malaysia pyan la de sia ma tiao chama ho pyo mu de. Da ri ya tru sa mo wa ho tin nan ma sa kin ne ya da ri tru a pi tin ja tha. เออเสียๆมาเลี้ยงให้เอาหลุดออกหลุดออกบ่เนาะดีเสียๆมาอีเดียนี่ลงไปมาဖြစ်มาอะခုလက်ရှိသင်နေတဲ့เสียๆมาတွေကနေပြီးတော့ကော်မတီဖွဲ့ပြီးတော့သူတို့မော်ဒရိတ်လုပ်လို့မရဘူးအဲ့ဒါဟုတ်ကဲ့ပါဆရာမကြီးအဲ့ဒီပြဿနာကြီးကကျမတို့အကြောင်းနေမှာရှိနေတယ်ဟုတ်ကဲ့ဆရာမကြီးအဲ့ဒီကျွန်တော်လည်းအဲ့ဒါမျိုး Tomorrow, to my dinner, by the yard, which my question is in below, two will pay up.
tu ada di cipi lor tu, mahu tahu yang tahu lah. Di hari apa lalu le? Ada orang cuma tanam musia itu dalam mama we, kong lobi. Cuma ruat nak kah lau dok ni lah pihon dia. Pihon ni mah tu ah di bulai dah, no? So, ayat orang ruat pre moderate lau dah question ni ruat tanam muat dah we ruat. Tapi aku tanam muat ni ni, ayat lau dah we macam ni, cuma tiga lah. Lui. Ada alam le macam mu, cuma ram lom nang, cincin jual. Siapa yang kita? Oh, cina, ni yang lalu yang nak. Ah, yang apa dia siapa? Ha, awak mau bawa, mereka mau bawa cina lalu di, sosok kau, awak nak siapa ini? Awak tanya ke dia, awak nak? Ni punya tek tu ni mah, di semester light betul ni, dia lah. Awak nak so, ada orang cina lalu sahaja ni barat tu ni. Now jazom cina lalu KG plus tu, awak biro lari jauh nari ni ya, terjapa. Ni banyak tak tu, alam mah semester by semester, bukan? So dah jadi season ni barat ni, dah tercek bukan? So now tercek aja jadi benchmarking kesa, bukan? Benchmarking kesa aga tenia apa no, awak mimi tak tu ye, sahaja ni le tenan ni, bukan? Tenan ni mah, di kalau jadi teaching teaching my macam curriculum macam ni, syllabus macam ni, nanti kah di teaching tu luar de facility sebab nanti lab di bawah ni. So arah ni tu jono kah benchmarking luar de kah mah tu, tapi apa no korek tarai lu sambil kuni tahu nak. Korek tarai lu sambil kuni tahu ni, ngaruh sahaja ni rade tu cibe bah. Comments ne recommendation Pepanel, no dokumenel jenuh a di lumiu pilih, no so alasan jenuh a di dalam le, wah luar hari wah sebiji sangat deh, kerana accreditation visit dibayar lalu sih, wah benchmarking laut hari, petak tu nel laut hari, petak tu ya petanan le, no tu tersaya, tanan nel laut hari, atau tu ye, wah komensi, no recommendation ni ada dari bah. So dari lekaru dulu laut awal esok, no dapat biro kau ni, wabo season ni cipta amem, no so dahka jero benchmarking ni pada dek wabo, so dari ura jero tembial luar kena, so so di semester lain wabo le sahaja ni le, now sound ku, no now sound ku aro, so so di mungkin ya siapa mei tuh aro, no. Jenuh, apa? Curriculum sega, ni bina adeg tu ni mah, alam tu ni le kama, luar lu, no, biasa dia sih, belu sahaja mleu, no, so hari macam mana, na pahing tempat luar, ramad ramad, tapahing aro curriculum syllabus ye, content, no, content, biasa ni solution, no, jenuh ha. Ni pun ada tu, alu, na tu ni jua sangat hari tu jam lo, di tasanya, na pada ya punya ni biro, di ni pun ada tu, alu ni suami biro, content dia naru baru baru, sembuh barai. So tu tu level, sosa biro level, na di delivery, di teaching method di belum tahu mle, na assessment belum lom mle, so dari arah jono tino, tu tak tu lagi. Nelayan sah sahaja kau si melu jono jusa wale, so hari bawa mudi biro le, so ya lale agam sega, biemi le, ma biemi u, dahai mudi biro di situai mana, di continue quality assessment wabo improvement mana, yang lalu dek kamale, bahari web biem le, syllabus curriculum ye content u biem bolu ye, cawang long ni bo, mau bu. ngah teknologi, ngah tanah ye, teaching method, jemput lu ni le, ngah assessment method ni,
เปลี่ยนหมดเลยเปล่าหมดเลยเลยส่วนเนาะกูจ้องเนี่ยกูถ่านั้นเนี่ยกูส่งเหยื่อไล่ท่าก็อศีลปีเลยรู้จนเนาะอนิเนี่ยเมียมาเลยฮะเจซุติมาครับเนี่ยโอ้ป้องมาเสียเสียเสียเอาไปเลยเสียดอกเตอร์โซไม่เอาครับเนี่ยจนเราไม่โหเนี่ยเนเน่นี่โหไม่เสียชื่อหรอกครับเนี่ยจ้าบาล่ะครับเนี่ยโอเคไม่บาเสียกูว่าจ้าก็เราเจอเราว่าดาวินไปขันท่าล่ะก็ว่าฉะนั้นอกกูวินผู้ดาวินไปขันท่าได้ฐานะพี่ดอกโอ คุณอาบอกเลยมอดูเรชันกี่สาขาจันทร์รู้เขาบอกว่าในงานจะอีเวลูเอเดอร์อะไรล่ะเรื่องข้ามาพิจารณาพิจารณาในกี่สาขาตัวเป็นแบบพิมพ์นี่ลูกค้ามาล่าสุดาลีนี่จันทร์รู้เขาเป็นมาในโอ้มีเงินไปสิจิมาเลยคุณเนี่ยอาจจะคุณว่ามอดูเรชันกี่สาขาสุดาก็มีมาแต่ในงานลงกี่ยี่สิบเนี่ยมาไม่ใช่เลยกี่สาขาพี่เนี่ยคุณอาเมียเมียน่าเลยเรื่องมอดูเรชันอุปโยรามุมีคุณมอดูเรชันอุปโยราเออ เอ้าวูใช่ดอกดอกดำยินดีนู่นเลยใช่เลยใช่ไหมใช่ป่ะเดี๋ยวโน้ตเอาไว้ในใจมีบ้างไหมเออโอเคโอ้จันโอรู้กันกูลงในน้าภาษีเลยสูบน่ะฐานะเลเวลมาบุญน่ะเสียไม่ถูกไม่มาอุปโยรู้โอเรนจันโอฐานะเลเวลมา moderation สนิทกูเนเน่พันดีโลยาเลยถ้าก็ถ้าเสียดอกดำยินดีอุปโยรู้แบบจะเอาไงตัวถ้าหน้ามาสิเนกัดที่ดูทางยาละบ่ไม่ไหวโอเคโอเคพี่ตาหน้าก็ กูเสียมาอีเลยแต่จนรู้เนี่ยยังรู้ว่าดีได้กี่ชาติเอ็มยาอีจะเสียช่วยเบี้ยวอะไรใช่ไหมใจมีบุบอะไรจนรู้ว่ากูอ่ะโอ้เบี้ยวอะไรซีจูเรดีโอโบวิอุซาเปย์เลยอันนี้ท้าพี่นี่เลยไอ้รอเมื่อวันเป่าเด็กกี่ชาติฮะเล่มยาเลยไปโอ้เช่นสกามยาเลยพี่รอจันเห็นไหมเล็กกว่าเนี่ยเอาลูกอ่ะแต่จนรู้ท่านามุลโอเคหรือเปล่าจนรู้ไปดูเมื่อวันมาไม่จีบอ่ะกูไปดูจีบีเบี้ยแต่หน้าโบราณจนรู้ไปช่วยเป่ากันจนรู้มาสีดวงไหนเนี
ဒါကဟိုတကယ်စနစ်ကြီးတစ်ခုဖြစ်နေတယ်ခုနကဟိုနိုင်ငံကြီးပြောသွားတယ်လို့ပဲအပေါ်ကဟိုခွင့်ပြုမှရမယ်ဟာဖြစ်တော့အဲ့တော့ကျွန်တော်တို့အခုလုံနိုင်တာပါရှိလဲဆိုတော့ဌာနအသီးသီးဟာသူ့ moderation process တစ်ခုဖန်တီးထားလို့ရနိုင်ပါတယ်ဒါကတော့ကြောင်းရဲ့စီးနေတို့စီမံခန့်ခွဲအေးဘီတို့ကခွင့်ပြုလိုက်ရင်ရပြီအဲ့လောက်နဲ့များအဲ့လောက်နဲ့လုံလောက်နိုင်သလားဒါမှမဖြစ်မနေဟိုဘက်ကိုဟိုတကယ် ဟုတ်ကျေးဇူးတင်ပါတယ်ဆရာဒေါက်တာညမြင့်ကျော်ကျွန်တော်တို့ဒီဝါရှင်တန်အက်ကော့ပဲဖြစ်ဖြစ်အခရီးရှင်းရဲ့သဘောကတော့ကျွန်တော်တို့ကဇာတ်လုပ်လဲအတိကပြီးတာဖြစ်မှာပါကျွန်တော်တို့ဝိုင်တီယူမှာဝင်စင်နေရအဲ့ဒီမှာဂရက်ဂျူအေးတ်ရှိပါဦးခင်ဗျသူ့ရဲ့အဓိပ္ပာယ်ကဒီဂရက်ဂျူအေးတ်မက်ထရစ်ကိုခြောက်လာလို့မှာဆေးရတဲ့သဘောရှိပါတယ်ပုံမှန်အားဖြင့်အဲ့ဒါဘာလဲဆိ
two pine bono, regulatory body fit it. Mamma engineer council mumaga, rules and procedure, guideline, darishila, any lajamo, yadavila, art pet. Narga, assessariga, evaluatable, evaluatariago, balauti, did he judge alone in the lay, balauti, savane vile, any drug or guideline is sibilla, surehago, sizita, the pine mafia. เราเจ้านี่ตัวแรกเข้ามาตัวเอวิเดนซ์ก็ไปจีเรอไปอีกเพียบไปเอวิเดนซ์ก็เลยที่หาโพเทนเชียลสิ่งนี้ล่ะตัวที่โอวีอิมพลิเมนเทชันก็ลงได้ฮะคอมพลีกันเราไปมามาไม่ใช่ไหนบ้างเนี่ยมาเลเซียดาวมาเซนเนลเราลงอยู่อะไรฮะเลยแล้วเอริมาโพเทนเชียลสิ่งนี้ตัวจันนรูโปรเวชันเนี่ยเป็นอะไรกันบ้างเนี่ยแล้วฟูลคราดิชันโซลูชันเลยจันนรูว่าเราเว็บเพลนเราลงท้าบ้างไหมจันนรูมีเพียงว่าเราบอก ตัวเมลอะไรเข้ามาถ้าเราสังเกตอะไรจะชัวร์เราปรับได้เสียตัวยามาเมื่อดีลูสุยยามาที่มาตัวเลยที่จะเอาจะนรู้เมื่อเดือนสิงหาคมจะนรู้ไม่เป็นว่าไหมครับไม่เป็นว่าโอ้จะนรู้อะไรเลยคุณน่ะนายกอีพีว่าตัวเลยCIFA องค์ทัพวะเนาะกรมดีออสเตรเลียกรมดีออสเอนจิเนียริงเอ듀เคชั่นวัฟเฟอร์ชั่นเอนจิเนียริงออร์แกไนเซชั่นกรุ๊ปตัวอื่นเนี่ยกรุ๊ปทูมา จันทร์ว่าอุปถัมภ์ใช่ป่ะเนี่ยเอริบาจันทร์ว่าคือนายงานตัวนายงานเมื่อดาเล่าในระดับใช่ป่ะเนี่ยแล้วดาพี่ว่าไม่ใช่จันทร์ว่าเซมบาเวมอกยาเคนยาเยมอริเชียสเยนาร์คากาจันทร์ว่าเซมบีเซมบียาเทนิกเนาะแล้วไอ้นายงานตัวกูจันทร์ว่าโปรเฟชชั่นเนี่ยยากกว่าจันทร์ว่าเฮียโซดา
any valley to the issue here, a Miai Babaka, at the show regulatory body, ha, government, a semi government pianide, at the work up, the independent pianide, through organization structure, you go, a piano pian like the last of the Hamuri Lu Yaragua, at a Miai Shivale, below the Una Bure, moderation process caro, general loan nine near Pangudo, see a low tara, general. A plain bono, a Venus Piatalu Yabare, at all, Malokinia general plain Lotare, a weighty chain hare, a serial assessment medical at Dilu Lome, Suriham Yurigu, benchmarking Lotare, so ye, Deja Vagaro, the Hapodin Sassini, Vilu General Bureau Yalabono, any Lanjang Dua Yang, maybe so ye, the Rule, a Lemakazi, a Jamashi Muro, Timare, Najano Yang Bura, those are Leve, a General Deja, General Manda City, Engineer Australia. General Board of Engineer Malaysia, a good general now IED, a bono, general meet happy Bamek, yeah, I don't know, yes, yeah, yeah, oh, for my general, Pierre Levido, Dimia, general, done in the law, general looked over it. A ticket of 14 shares, she needs how general, yeah, of him. A more Dari Nale, OB implementation, Gang Long Nale, Vido, Eddie Poma, Dwani, the Carero, General Yama Mobakia, Saki around the Nemozoile, continue quality improvements, or Sigosima Bondo, the Carego, OK, Vido, and General, Nautaka, Mama Lucia Menu Road, a Pitom, and Nitapi Bade, Madame Generua, Dau, Miaidu, Sinai Medu, and Mio de Mare, the Tanta in the Logar, who built her a bounty way or no, Generua. สาวเยผู้รู้บ่แม่ครับอ่าจนเราเนี่ยอมีอยู่ดิมาจิဖြစ်ပါတယ်ဆရာဆရာဗာမြားထပ်ပြီးတော့ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာကျွန်တော်တို့ဟိုဒါကတော့အဲဟိုတင်လိုအပ်ချက်တွေကအများကြီးရှိပါတယ်ခုနဘန့်ချ်မတ်ကင်းဆိုရင်ကျွန်တော်တို့ကဒါဟိုဒါရိုက်အိုင်ဒီတီကယ်ဆိုတဲ့ကိစ္စအဲဒါကကြီးပြောသလိုပဲဆိုတော့ပိုတန်ရှယ်အီကွီဗလန့်စီကိုကြည့်တာဖြစ်တယ်ကျွန်တော်တို့ကျွန်တော်
administration constraint นี่สิบาดเลยเออแล้วเจ้าจะเอาลงผู้สุดแล้วคุณน่ะโหตรุเจ้าโหหล้นพี่รอโหดีอ่ะนี่หล้นพี่ว่าเองตัวอาคาจริงๆเจ้าเนี่ยที่โปรซีเจอร์สิบาดเลยเล่ามั้ยสิเออแล้วตัวเครดิตเจ้าเนี่ยโปรซีเจอร์สิบาดเออแล้วตัวรู้ว่าโหตรุซีอ่ะเตยวินย่าผู้สุดแล้วก็ตลอดเลยเออเล่าอ่ะกันยามะทะโบสิดาบ่เลยเออตัวโหโปรเฟสเซอร์เฮดคราชก็บาเปล่าเลยสุด ငါတို့ရဲ့ဝက်ဘ်ဆိုက်မှာရှိတဲ့သူကဝက်ဘ်ဆိုက်ကိုပြေးလိုက်ပါတယ်ရှိတဲ့ကိုးစီအကုန်လုံးကိုကျွန်တော်ဆိုဘက်ဘက်ဘက်ချလောက်အင်ဂျင်နီယာနေအော်နာဆိုတော့သူတို့နဲ့တူတာအဲ့ဒီဟာကိုယူလိုက်ပါယူပြီးတော့သူကအဲမင်းတို့တိုက်ကြည့်လိုက်တိုက်ကြည့်လိုက်တဲ့ဆိုတဲ့အချိန်မှာကျွန်တော်ကဗာကျွန်တော်မေးတဲ့အချိန်တုန်းကကျွန်တော်တို့ကောင်းကောင်းနားမလဲသေးတဲ့အချိန်2008မှာမေးတော့ဟာအကုန်
knowledge profile knowledge profile เนี่ยมาบาริ comparison knowledge and attitude profile ป่ะไอ้เท่มา component ละสิส่วน version 4 ก็ 6 ขุสิไอ้ 6 ขุเนี่ยมาตู้ถ้าจ้างอาหารดิไอ้เท่แท้ไล่แกพี่จนเราจ้างอาหารไอ้เท่แท้ไล่แกจนเราฐานะป่ะเนาะพี่แล้วมาจนเรา IE benchmark reference ตัวคู่นี้เนี่ยอยู่ไล่ตาบ่ไอ้ตัวคู่แม่งเหรอไอ้หาไอ้ knowledge profile มาบาลูเลยสรุปว่าจี้มาตูบาบาเลยจนเราบามาบากูอะล่ะเนี่ยตั้วพี่แล้วชินมาเลยครับเนี่ยเออไอ้ล่ะจันเนี่ยหลูนี่แหละ ไอ้นี่รู้บ่าโลกก็อยู่ไม่ใส่กูโลกโลกชินแต่โปรไฟล์เนี่ยลงตาไอ้တော့ကျွန်တော်တို့အဲ့တော့တကယ်တူမျိုးသွားယူမိလုံးလုံးဒုက္ခရောက်ပါလိမ့်မယ်မရဘူးဘယ်လိုမှလုံးလို့ကိုမရတာပါခင်ဗျာအဲ့တော့ကျွန်တော်တို့ကနည်းနည်းလေးသတိထားဖို့လိုပါတယ်ညနေဆိုတိုင်းလဲကျွန်တော်တို့အဆင်မပြေပါဘူးခင်ဗျာအဲ့ဒါလေးပါအိုဟာပါခင်ဗျာအဲ့ဒါဆရာကြီး orientation မှာကွာတော့ဘောเนาะတချို့ကတော့ research institute ကိုသူက orient လောက်တာပေါ့เนาะ orientation လောက်တယ်ပေါ့เนาะအခုကျွန်တော်တို့ကြီးမှန်းမှာတော့ကျွန်တော်တို့ကခုနကတော့ဒီ
ကျွန်တော်ဟိုဆရာပြောတာလေဟိုဘာဖြစ်ပါလဲတကယ်တော့ဟိုကျွန်တော်တို့တကဘာလုံးမှာရှိနေတဲ့နိုင်ငံတွေမှာအာဒိုင်ဗာစတီကြီးအများကြီးပါပဲအမျိုးမျိုးရှိတာပေါ့နော်သူတို့မှာကယ်ဂူလာမှာလည်းရှိတာပဲသို့တော်တခြားသူတို့ကဆပ်စတန်ရှယ်အီကွေးဗလန့်လို့ပဲပြောတာပါခင်ဗျာထပ်တူတူဖို့တဲ့ဒီအဲထဲမှာပါတယ်အနှစ်သာရအားဖြင့်ရတော့တူတူရမှာပေါ့နော်ဟိုမှာ ဆရာတို့ဆီဘယ်အင်ဂျင်နီယာဆိုစာပေးလို့ဟာပြောတော့အကုန်သိရမယ်ဆိုတဲ့နိုင်ငံလုံးတော့သိဖို့လိုတာပေါ့ဆီဘယ်အင်ဂျင်နီယာဆိုရင်အမှဘူလာကန်အောင်ရင်တော့အပေါင်းတို့အမြောက်စာရရမယ်ဆိုအပေါင်းတို့အမြောက်စာရမယ်ပေါ့ခုနဆရာကြီးဒေါက်တာမြင့်သိန်းပြောသလိုပေါ့ဘယ်လိုသင်သင်ပေါ့ကျွန်တော်တို့ဒီအိန္ဒိယဆိုတစ်မျိုးသင်တယ်လေသူတို့ရဲ့ teaching learning process ကလက်ကလေးတွေလှုပ်လှုပ်ပြီးအခုအင်တာနက်ရှင်နယ်မှာစကူးမှာလည်းတွေ့ရတာပဲသိမြန်ပါတယ်သူတို့ရဲ့ဒါနဲ့အဲ့ဒီဟာကိုလည်းကျွန်တော်တို့က benchmark ကြီးနဲ့လောက်ရမှာဗျကျွန်တော်တို့ကအဲ့ခါမှာခုနပြောတဲ့traditional ကနေပြီးကျွန်တော်တို့က account based ကိုသွားရတဲ့သဘောပေါ့နော်အဲ့တော့benchmark ကြီးကကယ်ရီကူလမ်နဲ့လောက်ရပါမယ်ကျန်တဲ့assessment တွေလည်းဒါလောက်ရပါမယ်ပြီးရင်တော့လည်းကျွန်တော်တို့ကအနှစ်သာရအားဖြင့်အတူတူပဲဆိုတဲ့ဟာမှာခုနလိုပြောသလိုပေါ့ဘယ်အထိသွားမှာလဲဆိုစကူလင်းရအထိကျွန်တော်စဉ်းစားဆရာဒေါက်တာညာမြင့်ကျော်လည်းပြောသွားပါကျွန်တော်တို့ကKG+12 ပြောင်းပေတဲ့ငါးနှစ်ထားမလားလေးနှစ်ထားမလားဆိုတာကကျွန်တော်တို့ကအချိတ်ကွင်းကဘလောက်ရလဲဆိုတဲ့အပေါ်မှာလည်းမူတည်တာပေါ့နော်ဒါတည်းကတော့အများကြီးအရှိကြီးဖြစ်သွားပါမယ်အဲကျွန်တော်တို့ကတော့ဆရာတို့ဒီဘောင်ထဲမှာကျွန်တော်တို့ကသူ့ရဲ့ framework လို့ဒါကြောင့်မလို့တို့ကလည်းအမြဲတမ်းပြေးပါတယ်ဒါအာဆီယံကွာလီဖိကေးရှင်းဖရိမ်ဝါ့ခ်ဆိုရှိပါတယ်အဲအဲ့ဒီဖရိမ်ဝါ့ခ်ထဲမှာဝင်ပြီးတော့ကျွန်တော်တို့ကကျန်တဲ့ဟာကတော့ဆရာကြီးဒေါက်တာမြင့်သိန်းလည်းပြောပါတယ်ဆရာဒေါက်တာညာမြင့်ကျော်လည်းပြောပါတယ် ဆရာကြီးဒေါက်တာမြင့်သိန်းလည်းကျန်တဲ့ဒီ teaching learning process မှာအassessment တွေလည်းအဲ့ဒါအဲ့ဒီဘက်နဲ့ဘယ်လိုလုပ်တင်လဲလုပ်ရင်ရတယ်ဆိုတဲ့ဟာမျိုးလည်းပြောသွားခဲ့အဒီလိုမျိုးပဲဖြစ်ရမှာပါခင်ဗျအဲကျွန်တော်တို့ကတော့creation regulatory body နေနဲ့ကြည့်တာကတော့သူကအဲ့ဒီလမ်းကြောင်းပေါ်ရောက်နေပြီလား potential ရှိနေပြီလားအဲ့ OBE implementation လုပ်တဲ့အခါမှာဘယ်လောက်နားလဲသဘောပေါက်ပြီးတော့သွားနေပြီလဲဆိုတဲ့ဟာကိုပဲ ကြည့်တာပါခင်ဗျအပွင့်လင်းပြောရင်ကျွန်တော်တို့ဒီမှာရှိနေတဲ့အနေဒါတော်တော်လေးအဲဒါကျွန်တော်တို့ဒီမှာအခုမေးတဲ့မေးခွန်းတွေကြည့်ရင်ပဲဖြစ်တယောက်တည်းလူတွေပဲကြည့်ရင်ကျွန်တော်တို့ကတောက်လျှောက်တလတစ်ချိန်လုပ်နေရတဲ့အစီအွေးနဲ့နှိုင်းရှင်တော့ကျွန်တော်တို့ကတော်တော်လေးဒီ knowledge profile ကအOBE နဲ့ပတ်သက်လို့တော်တော်လေးရတယ်လို့ပြောလို့ရတာပေါ့နော်။ဒါဆိုတော့တချို့ဟာတွေဒီကျွန်တော်တို့တခြား international meeting တွေတက်တဲ့ခါမှာလည်းတွေ့နေရတဲ့အတွက်ဒါတော့ကိုရှိရသူတွေဟိုပြောတာမဟုတ်ပါအတော်တော်လေးရောက်နေပြီ။ဒါကြောင့်လည်းကျွန်တော်တို့ပြီးခဲ့တဲ့ conference မှာပါသွားတဲ့ဒီကျွန်တော်တို့ပြပါတဲ့အားလည်း10ခုလောက်ကိုသူက selected လုပ်ပြီးတော့အကြံတဲ့လူတွေလေ့လာနိုင်အောင်လုပ်မယ်ဆိုပြီးဒေါက်တာမာလင်းခင်ကရွေးတာဖြစ်ပါတယ်ခင်ဗျ။ကျွန်တော်တို့ potential ရှိနေပြီအဲ့ဒီဘူကောင်ကိုက်အောင်ပဲကျွန်တော်တို့နီးနဲ့ကျွန်တော်တို့ ပြင်ဆင်ထားရပါဘူး။ Mauritius ဆိုလဲကျွန်တော်လုံနိုင်တဲ့လောက်ဌာနပြင်မှာလုပ်ထားမယ်။ဒါကြိုးပြီးဒီလိုသူတို့ evidence ပြဖို့ပဲလိုတာပါခင်ဗျ။အဓိကတော့ကျွန်တော်ပြောတာတွေများသွားရင်ခွလပါအဓိကတော့ကျွန်တော်တို့ဒီ potential ရှိနေပြီအဲ့ဒီလမ်းကြောင်းပေါ်ရောက်နေပြီဆိုရင်သူတို့က accept လုပ်ပါတယ်ခင်ဗျ။အဲ့ဒီလမ်းကြောင်းနဲ့လမ်းကြောင်းပေါ်ပြဘူးဒီဟာလဲနားမလည်ဘူး benchmarking ကဘာကြောင့်လုပ်ရလဲဆိုတာကိုမသိသေးဘူးဆိုတော့ဒါသူတို့ကမှတ်ချက်တွေအများကြီးရေးမှာပေါ့နော်။ အဒီလိုမဟုတ်ဘူး benchmarking လည်းနားလေတယ် Mauritius ဆိုတာလည်းနားလေတယ်အတိုင်းအတာတစ်ခုဒီလည်းလှုပ်ထားတယ်ဆိုရင်ကိုကျွန်တော်တို့က potential ဖြစ်နိုင်ခြေရှိတယ်လို့ပြောပြီးဒါရှေ့မှာတာတကားတစ်ခုလည်းရှိပါတယ်။ 2019 ခုနှစ်မှာကျွန်တော်တို့က provisional ရတာအဲ့ဒါပါပဲခင်ဗျ။ကျွန်တော်တို့ဆရာတို့ YD မှာစရ 2015 မှာစပါတယ်။တကယ်နောက်ထပ် accreditation သွားတာ 2019 session မှာသွားပါတယ်။အဲ့ဒါကိုကြည့်ပြီးတော့မှကျွန်တော်က MDU ကိုလည်း 17 လောက်မှာသွားပါတယ်ခင်ဗျ။ အဲ့ဒါပြီးရ19မှာတန်းပြီး provisional status ပေးတယ်ဆိုတာသူတို့ပြောတာကတော့အယူရရှင်းရှင်းလေးပါပဲမင်းတို့ regulatory မှာလည်း potential ရှိနေပြီအစီစစ်ခံတဲ့ကျောင်းတွေရဲ့ program တွေမှာလည်းဒါတွေနဲ့ပတ်သက်လို့ potential ရှိနေပြီဒါတွေဟိုအရှင်းဟုန်ပြဆောင်ရွက်ဖို့ပဲလိုတယ်ဒါကြောင့်မလို့သူက potential ဒီ provisional ပေးလိုက်တာလို့ကျွန်တော်တို့ပြောပါတယ်ခင်ဗျအဲ့ဒီမှာဒီ mandatory ရဲ့ recommendation ကလည်းအဓိကကျလာပါတော့နော်သူတို့ကလည်းသူတို့ကိုယ်တိုင်သင်ပေးထားတာဖြစ်တဲ့အတွက်အဲ့ဒါတော်တော်များများကျွန်တော်တို့ဟိုဘယ်အခြေအနေရောက်နေပြီဆိုတာကို multiplier effect ကိုရတယ်လို့သူတို့ပြောပါတယ်အခုဆိုဒါကျွန်တော်တို့ကလူ900 လောက်တောင်မှတော်တော်များများဟာဒီ
ဟိုပြန်ဖြေလာတဲ့မိကုန်းတွေတိလာဆိုအချိန်ချင်းပေါ့လေကျွန်တော်တို့ကိုအခုချိန်ထိဆက်မကြီးပြောရဲဟာမှာကျွန်တော်တို့လေ့လာအမှတ်သားတာနေအများကြီးရှိတော့မှာပဲเนาะအဲ့တော့ပို့တင်ဆက်ရှင်းရင်ကျွန်တော်တို့အဆင်ပြေပါတယ်ဆိုတော့ကျွန်တော်ဒီနေ့ဒီကုန်းချုပ်တင်ပြပါတယ်ဆရာကြီးတို့မိတဲ့ဟာလေးတွေကျွန်တော်တို့မိပါမယ်ဆက်မကြီးရောပါမြားပြည့်စွတ်ပြောလို့ရမယ်ရှိပါသေးတယ်ခင်ဗျဆက်မကြီးတ
ကျွန်တော်ပြန်မြို့သွားပြန်ပြီဟယ်လိုအားလုံးတော့လေတခြားထဲကြောင်လုံနိုင်ချိန်မှာလုံနိုင်မှာပေါ့ဒီလိုမျိုးတွေတော့ရှိတယ်ဆိုတော့ကျွန်တော်တို့ကခုနဆရာဇော်မြောင်ပြောတယ်လို့ပေါ့ဟိုအကျိုးနဲ့အကြောင်းနဲ့ဆင်းပြနိုင်ရင်တော့ရလိမ့်မယ်လို့ထင်ပါရဲ့ဒါပဲဖြစ်ဖြစ်လေဟိုဆရာတို့အတန်းနိုင်ဆုံးတော့လုတ်ထားပေါ့ဆရာရဲ့တို့တိုင်းတော့တခြားထဲတော့မရနိုင်ဘူးပေါ့နော်အခုနောက်ဒီ moderation free moderation system ကတော့ ကျွန်မ စဉ်းစားလို့မရဘူး မလွယ်ဘူး security အတွက်ဘယ်သူမှတာဝန်မယူနိုင်ဘူး နော် အရင်ဆရာကြီး ဟို ဦးညီလောင်ငယ်တို့ အဖွဲ့ရှိတုန်းကလေ အဲ ကျွန်မတို့တွေမေးခွန်းတွေကို သုံးစုံထုတ်ပေးရတယ် ဟမ် ဆို သုံးစုံမှာပထမမေးခွန်းကို သူတို့ဟာသူတို့ random ရွေးလိုက်တယ် ဆရာကြီးတို့က အဲ ပြီးရင် အဲ့ဒီမှာ semester summer မှာ စစ်တယ် နောက်တစ်ခါသူတို့ဘာလဲ ကျွန်မတို့ supply exam မှာလိုလို့ရှိရင် တခါဆရာကြီးတွေကပဲထပ်ရွေးပေးတယ် ဒီမေးခွန်းတွေကိုလေ ตัวเอ้อล่ะမျိုးတော့ကျမတို့လုတ်ခုတာပေါ့เนาะအဲအဲ့ဒါမျိုးလေးတွေကိုပြောပြလို့ရှိရင်လည်းသူတို့လက်ခံမလာတော့ဘူးပြောတော့ဒါကျမတို့မှာဒီလိုဘုတ်ရှိခဲ့တယ်ပေါ့ဒါဘာသာဆုံးအတွက်ကိုဘုတ်ရှိတာလေအဲအဲ့လိုမျိုးအတွက်ဒီကျမတို့ရဲ့ exam moderate လောက်တာတော့moderate လောက်တယ်ဆိုတာတော့အမှန်တကယ်ဆရာရဲ့ဟို arrangement လောက်တာပါပဲဟိုsecurity အတွက်လေအဲအဲ့ဒါကိုတော့ဒီဆရာကြီးတွေကဒီလိုလုပ်ပေးတယ်ဒီအကြောင်းမှာဒီလိုဖွဲ့ရှိတယ်ပေါ့အရင်တော့ကအဲအဲ့ဒီသူတို့ရဲ့ ပရော်ဖက်ဆာအမ်ဘီကတင်နန်းပေးနေလဲပါပြောပါတယ်လဲဆိုတော့ ဟုတ်ကဲ့ပါဆရာမကြီးဟုတ်ကိုချပြမှာပေါ့ဟုတ်ကဲ့ဆရာကြီးတွေဘယ်နှစ်ယောက်စုထားလဲလဲသူတို့ကနေကျမတို့ကနေ အဲ့မရှိအောင်ကျွန်တော်လုပ်ပါမယ်ဆရာမကြီးဒါမဲ့ဆရာရဲ့ဟိုသူများဟာအခုပြီးတော့အရင်ပုံစံကြအောင်လုပ်ရအောင်ပါလေအဲ့တော့အခုအကကျွန်တော်တို့ကပြောနိုင်လာတာလောက်တာခုနှစ်ရှိသွားလို့နည်းနည်းလေးတန်းကျဲလာတာအမှန်တော့အရင်တုန်းကဆိုအဲ့ဒီဟာကိုတော့နားလည်အောင်မနေ့လို့ရတယ်ခုကပြောတယ်ဆိုတော့အခုတကယ်စီရင်တော့လေကျွန်တော်တို့ကဟိုတိုင်းပြည် impression ကောင်းကိုကျွန်တော်ကလုပ်ရမှာပေါ့လေဘာလို့ဆိုတော့ professor mb ပြောတဲ့ဇလုံးကိုကျွန်တော်ကလုပ်ရမှာပေါ့လေဘာလို့ဆိုတော့ဒီဟိုcredit ကကြအောင်ပါလေအဲ့တော့မရှိအောင်ကျွန်တော်လုပ်ပါမယ်ဆရာမကြီးဟုတ်သူတို့လုပ်ထားတဲ့ပုံစံလေးတွေကိုကိုကမတင်းမရင်းလေးပြောင်းလိုက်ရင်တော့ရပါတယ်ပုံစံလေးဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဆရာအမှန်
ကိုယ်ရဲ့ဆိုလဲအိပီယဟာကိုဟိုတခြားအကူဆိုအိပီယခရီးတာတွေပါဆက်တာပါလေဒါပါလေဒီချစ်တဲ့ဆက်ချစ်ပါလေဒီချစ်တဲ့ဒေါက်တာညာမင်းကျော်ပြောတဲ့ဟာကိုလေကျွန်တော်လည်းတို့ပြောသွားတာရှိတယ်ဒီလားအိမ်ကဲကျွန်တော်ညာမင်းကျော်ပြောတဲ့အတိုင်းပေါ့နော်တချို့ဟာလေးတွေမှာဟိုအစတော့ဟုတ်တယ်ဒေါက်တာညာမင်းကျော်ကျွန်တော်တို့ကမလေးရှားမော်ဒယ်ကိုယူထားတာပေါ့နော် နောက်ပိုင်းမှာလည်းကျွန်တော်တို့အတွေ့အကြုံရတဲ့အခါမှာတချို့ဟာလေးတွေမှာမြန်မာမော်ဒယ်ပေါ့နော်ဒါလေးတွေတတ်နိုင်တဲ့မြတ်ဟိုလုတ်ထားရင်ကောင်းတယ်ဆိုပြီးတော့အကြံပြုသွားတာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်တို့လည်းအခုအချိန်ရတော့မှနည်းနည်းလေးအဲ့ဒါလေးတွေကိုလည်းစဉ်းစားပြီးတော့လေလိုတာလေးတွေကိုမြန်မာမော်ဒယ်ပေါ့ဗျာနော်အဲ့ဒါလေးလုတ်တာကျွန်တော်အရင်ကတော့ဟုတ်တယ်ကျွန်တော်အတွေ့အက
YouTube in that devotion and accord who are loaded come. Ah, can I don't know? Coe who model lady won't know? Same your super sabon won't know? And I did it look for DJI, the Malaysia model could have a DJA who Malupo won't know? And I did it, Marala Shiva, no? And I did it who, why do you empty you up? Then a chain yard of man, no? Luda Lin and Ellie who modification of ya, no? Revisor of you love your modification in it. No tavo through a champion Tara Shiva, no? ก็ไปครับเนี่ยโอเคครับเนี่ยเอเชียมาเมเจอร์อาบาชิเดเรมดีเมเจอร์บ่กูสั่นน่ะไหนโทรจนเราว่าเป็นว่าฟาสต์โปรแกรมพี่คงเสียไว้ก็มีเจ้าคู่เมเจอร์มาใช่เมเจอร์มาเมโอเคจ้าวเนาะเสียมาอาจารย์ตางก้าวไม่จ้าวเนี่ยดูมา TU Mandalay, TU Mandalay, Shama. Doctor, I can't meet. Okay. How can I dance? Yeah, it did me. Okay, watch it. Tommy Lion and a job while you watch it. Who Okay, watch it. Somebody, only the meal bono, see your achievement, see you. I know who to allude you, and your achievement is here. Come on, down my the meal, a dining car, weakness, the other two nine. ဘောเนาะမတူနိုင်တော့ခါကျတော့တမီးတို့ကကော့စ်ဝါကတတ်မှတ်ထားတာကကျူတိုရီယယ်ဒီအဆိုင်းမန့်နေကိုယ်ကစွန်းအက်တီဗီတီတွေလုပ်တယ်ပေါ့ဆရာမကြီးလုပ်တော့ခါကျတော့ကျူတိုရီယယ်တွေလုပ်ပြီဆိုရင်တမီးတို့ကဖတ်ဆမ်မယ်ဆိုတာဆိုဖတ်ဆမ်မှာဆိုရင် เออเสี่ยมาร์ว่าเสี่ยมาร์ไปทานน่ะนี่ตะมี้อ่ะอังกฤษภาษาทานน่ะป่ะอังกฤษภาษาสรุปคลาสติกโหคลาสติกแค่อะไรใช่ป่ะบ่แต่ว่าเนี่ยตีนเนี่ยหาอยู่แบบหมดล่ะตีนเนี่ยดิโคซ่าคุณมาดีๆตั้งโหดีนี่โคซ่าลิสนิ่งตัวเลยส่วนเนาะลิสนิ่งตัวเลยไอ้โหลမျိုးหมดโอเคโอเคโหตะมี้อ่ะจ้ะโหโหนี่วิวิจะไม่ตึงรู้เลยใช่มั้ยวิจะไม่ตึงรู้สรุปได้เสี่ยมาร์ไอ้น่ะรู้ได้ทานน่ะนี่ โอเคโอเคโหตะมี้อ่ะจ้ะโหโหนี่วิวิจะไม่ตึงรู้เลยใช่มั้ยวิจะไม่ตึงรู้สรุปได้เสี่ยมาร์ไอ้น่ะรู้ได้ทานน่ะนี่เสี่ยมาร์โอเคใช่มั้ยเดี๋ยวชื่ออ่ะตัวบาลงไปเจอมาตั้วจังมาก็ไม่เก่งฮัลโหลฮัลโหลเสี่ยมาร์โหอีโหตู้เนี่ยอะชีฟเมนต์ขึ้นมาเลยโอเคใช่เสี่ยมาร์โซยเสี่ยมาร์ตีนเนี่ยอาจารย์ก็อะชีฟเมนต์ขึ้นมา โอเคโอเคใช่มั้ยเนี่ยอาจารย์หาดิใช่มั้ยบ่แล้วแม่แต่ป้องละกันจ่ายอ่ะอารมณ์ป้องพี่แล้วโตโตอาชีพแม่ชามาดิเอเวอเรจโอเคโอเคใช่ป้องค้าหาแล้วจ้องตาแล้วบ่แม่เสียมาค้ามาจ้องตา 20 ใช่มั้ยน้องเสียมาค้ามาจ้องตา 20 ใช่มั้ยโอเคแล้วส่วนก็วีคเนสก็ตะคู่เว้ยถอดมาบ่โอเคใช่มั้ยครับแล้วที่แรกเนี่ยก็ดีแล้วครับเนี่ยอ่ะเอเวอร์เรจใช่มั้ยดีเลเวลเนี่ยบัดเอาส่วนไอ้ตัวนี้สาดาแม้ตัวตื้นๆเนี่ยค่าเอเวอร์โอซาเนี่ยแล้วข้างหาได้เนี่ยไม่ถูกขึ้นน่ะตัวว่าคอนสิสเทนซีอ่ะใช่มั้ย
teaching material, teaching process, อะไรอกงลงอ่ะเสียมากกวยตัวไปมั้ยอาจารย์อารมณ์อ่ะดูอ่ะดูอ่ะมาโอเคใช่มั้ยเต็นทับลงมาสมาร์ทวอทโรแอสเซสเมนต์ลงมาอย่าได้แอสเซสเมนต์นี่อารมณ์โหอกงลงป้องชาโอเคใช่ด้านนี้ก็ควยแน่หรอกใช่มั้ยโอเคใช่ครับอันนี้ป้องหาได้เดต้าเนี่ยเดี๋ยวมาสมาร์ทวีคเนสโหลใช่โอเคใช่ครับเนาะอะไลน์เมนต์เนเน่รู้นี่ล่ะว่าครับเนี่ยโอเคโอเคใช่ครับ CO เนี่ย ดีชินไลน์นี่แอคทิวิตี้ကိုอไลน์เมนต์ဟိုไกด์ไลน์မကောင်းကောင်းမပေးထားနိုင်လို့တယောက်တစ်ပေါက်ဖြစ်သွားတာဟုတ်ကဲ့ရှင်အဲ့ဒီဟာကျွန်တော်တို့ကွန်စထရက်တက်အไลน์เมนต์အားနေသေးတာပါဒါကျွန်တော်တို့ကြောင်းနေတောင်တော်တော်လိုရတာဖြစ်တော့အဲ့တော့ခုနအဆက်စမန့်မှာအဖြေကွဲလာတာလဲအဲ့ဒါပဲစီအိုကျွန်တော်တို့ကစီအိုနဲ့ကွန်ထရိုးလုပ်ထားပါတယ်စီအိုကိုမူတည်ပြီးတော့ကိုင်နာဖြစ်တွေ့တဲ့ကြော
Malaysian. Siapa siapa ini lagi tu Malaysian? Oh siapa mai? Wah le, tiu mawi apa? English apa? Be, era solo cina siapa mai? Oh common weakness dia cuit sama apa no? Alam bawa no. Tapi le, tapi macam ni apa sih macam apa? Jangan lah, bukan tak. Di mana? Nampol sih assessment log dari ni. Alam bawa constructive alignment sih desuhi. Di mana siapa siapa mah? Kuai doa me. Okay, pasti. Kuai doa di jalan. Aku nak hari ya alignment sih ni lu sih. Common weakness ka, jadi nama siapa? Okay, pasti. Jauh dari ujian dia. Siapa? Okay, jadi tu mana siapa? Okay, pak. Hello. Hello, siapa itu mawinga lah? Okay. Siapa itu na dengar ni mana? Cuma lu CEO ni dia lah. Cuma Starwise ni mana ni jangan apa? Cuma lu TV ni mana? Sama-sama nak kubi mah rasa je lah. Sama ini aku nak jual apa ni? Yang naik kau ni sama juga, no? Oh. Kalau cuma lo TV ni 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 apa? Tiada jauh macam ni ni tu apa, no? Kudi ini ni aku kau siya tradition ni ni. Naik mereka yang cuma lo lagi senarai hari ni sih baru je. Dalam aku kerja aku ni ngah sabo. Di tradition ni kau ni yang jenar lo thar style ngah tu biuk ni tu, no? Di TV ni alam bangui lo kerja aku ni tu tu. Nada kau. เดี๋ยวเรื่องนี้จะเรื่องกิจการดีเลยใช่ป่ะเนี่ยอันนี้มีดูดูว่าเนี่ยจะเรื่องประมาณนี้จะมาดูเพื่อทำรูมยาดีเลยดีเลยจะรอคุณพ่อกูอะไรไม่ไรนี่เนี่ยก็ดูรอใช่ป่ะเลยใช่อะไรนี่จะมาดูเอ็งเนี่ยกางซีนี่เนี่ยจะมาสาวไว้สุดว่าเด่นเนี่ยสุดเลยฮะจะมาดูอุ้งซีกูเนี่ยจะกูเดี๋ยวรูมยาอย่างมาดูบ้างเนี่ยตัวเราไม่ว่า เซมัยเซมัยตัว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 
integrated design project look at Chema or down now or Louis, Group Quare Chema, Outem, Poya, Lada, Mooting, Outte, Louis, the Metcher, she the lava, and it didn't have it. Well, really, integrated design projects are some of the Boba Leroy. The Mira, the Boba Daja, go thin be the Padayeti along with Bambi Roma, or Fee along Bambi Roma design project could look like a little. ကျွန်တော်မှန်ပါတယ်ကျောင်းသားကိုကိုတင်ပြီးသားဘာသာရပ်တွေအားလုံးကိုလုံးလို့သူဘလို့အပလိုင်းလုပ်နိုင်တယ်ပေါ့နော်သူဘလောက်နားလဲလဲဆိုတာသိဖို့အတွက်ခုနဒီဇိုင်းပရောဂျက်တွေလုပ်ခိုင်းတာဆိုတော့ဟိုကျမတို့ကကျောင်းသားသူကအင်တီဂရိတ်တက်ဒီဇိုင်းပရောဂျက်ဒီဂရုပ်ဝိုက်လောက်ရမှာဟုတ်ကဲ့ဟိုလောက်ရမှာဒါဟိုသူတို့မန်နျူအယ်ထဲမှာအခရီဒီရှင်းမန်နျူအယ်ထဲမှာသူပြထားထားတာပေါ့နော်
ตัวเนี่ยควายนูเนี่ยมันดูจมาเขาเปลี่ยนไปตัวละสิบบาทสรุปเนี่ยตัวเนี่ยเช่นมารู้ไก่ลูกอะไรปูเรือเอฟเฟกต์ที่สิจิโนลูกเยี่ยวคุณมาเป็นไงเอาแต่มาปูเดมุสระเป็นมาเจ้าอะไรสิเนี่ยตัวเนี่ยเล็บลูกได้เช่นมาเจ้าละโอเคเนี่ยตัวเนี่ยเช่นมาติดปีจังตามยาเองจังตาเปลี่ยนเนี่ยแล้วไม่ที่อยากคุณ
ကိုနားထောင်တဲ့အကြောင်းကနားထောင်မလို့တဲ့အကြောင်းသားမလို့ဘူးလေအများကြီးဆိုဖြစ်နေမှာပေါ့ဆိုတော့အဲ့အဖေကိုကျွန်တော်ကပြောတာမငါရောက်ချက်မပူတင်ဘူးဆိုတာဒါပေမဲ့အခုကဒီ project တွေအတွက်အမှတ်ပေးစီမင်းတွေဒီမှာ โอ้600 ก็ยောက်တော့ဖွဲ့လိုက်ရတယ်ပေါ့အဲ့လိုမျိုးအခြေအနေမျိုးလေးတွေရှိတယ်အဲ့ဒါကျွန်တော်ဆရာမရှင်းပါရဲ့ခုတော့600 ก็ยောက်ဖွဲ့နေ အဲ့ဒီမှာ เนาะไอ้อะไรแบบกูอแก้ဖြတ်နိုင်တဲ့ဟာကစတကယ်အချိမဲ့မှန်မှန်ကန်ကန်နဲ့ consistency ရှိရှိနဲ့သူတို့ကိုတကယ်အချိမဲ့သူတို့ပေးခြင်းတဲ့ assess လုပ်နိုင်လေပုံမှာမှုတည်ရဲ့အခြေအတွက်ကိုအခုအမှတ်တာအောက်မတင်နေဆရာမဟုတ်ကဲ့ပါဆရာကြီးဟုတ်ကဲ့တမီးတို့ဆရာ ၆ရောက်တော့အဲ့လိုမျိုးဖြစ်သွားဘူးလို့အားနဲ့တေချောင်လို့မေးလိုက်တာပါဆရာကြီးဟုတ်ကဲ့အဓိကဟိုအဆက်လုပ်ထားတဲ့ဟာကိုကြည့်မှာလေအဆက်လုပ်ထားတဲ့ဟာကိုကြည့်မယ်အတန်းတိုင်းများဆိုရင်ခေါင်းစီလက်ထပ်ခွဲလိုက်ပေါ့သဘောပြပြပါဆရာ โอเคอ่ะนี่ဟိုအတိအကျကြီးပြောတာတော့မဟုတ်ဘူးเนาะဆရာမရောဟုတ်ကဲ့ငါးရောက်လောက်ဆိုရင်တင့်တော်တယ်ပြောတာเนาะဒါကြီးငါးရောက်တဲ့မကူရောက်ပါဘူးဆိုတော့မဟုတ်ပါဘူးငါးရောက်ဆိုတာတင့်တော်တာပေါ့ဘာလို့ဆိုသိပ်ပြီးတော့နေပြောပြန်ရင်လဲ ဒါကြီးကိုမကြော်ရအောင်ဆိုတော့တခါတည်းဟိုတရားဥပဒေကြီးနဲ့ပေါင်းသတ်မှတ်ထားတာမဟုတ်ပါဘူးเนาะငါရောက်လောက်ဆိုရင်တော့ဟိုလုတ်တာကိန်းတာအကောင်းဆုံးအနေထားရှိတယ်အက်ဒမင်လောက်ရတာလွယ်တယ်မန်နေဂျ်မန့်လောက်ရတာလွယ်တယ်နောက်တော့ဝေါ့ရှယ်ရင်းပေါ့เนาะဝေါ့လောက်ရှယ်ရင်းလောက်ရတာလွယ်တာပေါ့เนาะအဲ့လောက်ကတော့အသင့်တော်ဆုံးလို့ပြောတာပါအဲ့လောက်ကြီးကိုမဖြစ်မနေမကြော်ရအောင်လို့ပြောတာမ
ไม่เอาเราส่วนเนาะดาก้าวมาได้บ่เนาะไอ้ห่าเดียวပြောတာပါတိတ်ကြီးဟိုရိတ်ကြီးပြောတာတော့မဟုတ်ပါဘူးเนาะအရေးကြီးတာကတော့ပြောလို့အောက်ကမ်းကိုပဲเนาะအောက်ကမ်းကိုပဲအဓိကသူကြီးမှာပါเนาะသူဘယ်လောက်ပါတယ်မှာဆိုတော့တိတ်ကြီးတော့ဒါပေမဲ့ငါရောက်လောက်ဆိုတော့အလုပ်တစ်ခုကောင်းလုပ်နိုင်တယ်ဆိုတော့ဟိုဟာလေးပေါ့เนาะဒီမြန်မာကျန်တဲ့တတ်မှတ်ပြီးတာဖြစ်တယ်เนาะဒါတိကြီးတော့မဟုတ်
degree general, be like Pamet, and I might be a sour, yeah. I'll do the money.